တရားနာပိသံများနဲ့တကွာစကြဝဠာနန္ဒမှာရှိကြတဲ့လူနတ်မြတ်မာတတဝါအားလုံးကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေလို့နှုတ်ခွန်းဆက်မေတ္တာပို့သရင်ဒီနေ့2023ခုနှစ်အောက်တိုဘာလ26ရက်တနင်္လာနေ့ရန်ကုန်တိုင်းဒေသကြီးမြန်ကုန်မြို့နယ်အမှတ်8ရပ်ကွက်ရေကူးမြို့မှကျောင်းတိုင်အတွင်မိခင်ကြီးဖြစ်တဲ့ကျောင်းဒါကြီးကမှရေတော်ပြုံး ဆောက်လုပ်လူတန်းနဲ့ဓမ္မေတကဗိမာန်တော်လူတန်းရေစက်ချဝဲအထင်းအောင်ဒေါ်ကြည်ကြည်ဝင်းမိသားစုတို့ရဲ့ဓမ္မဒါနတရားအလှအမတဒါနအမြင့်နိဗ္ဗာန်အလှဓမ္မသဘင်မှာကုသိုလ်ပူနွေးဖို့အဓိကလို့အမည်ပေးထားတဲ့တရားတော်နဲ့ဓမ္မဒါနတရားအလှပေးလူမှာဖြစ်ပါတယ်။တရားအလှရှင်နေတဲ့တရားအလှမပေးလူခင်တရားအလှခံဖို့ကိုများနေတဲ့တရားအလှမခံယူခင် တရားပိုင်ရှင်ဖြစ်တော်မူတဲ့သမီးမျိုးမြတ်စွာဘုရားရှင်ကိုထိုဘုရားရှင်ရဲ့အရဟံဂုဏ်တော်ပွားများခြင်းဖြင့်ရှေးဥစွာရှိခိုးပူဇော်ကြရအောင်။အားလုံးမဲ့လဲဝစီတိုင်းပြီးတော့လိုက်ဆိုကြပါ။အရဟံဂုဏ်တော်ရဲ့အဓိပ္ပာယ်သုံးမျိုးတစ်မျိုးကိုတစ်ခေါက်စီတိုင်ပေးပါမယ်။ဦးဇင်းတစ်ခေါက်တိုင်ပေးပြီးတိုင်း၃ခေါက်ညီညီညာညာပွားများကြရပါမယ်။အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရား अरहं सिग्वेया यनाइपिं मकाउमुगो प्युडो ममुदो म्यस्वाभया
अरहं पुसो ठुगु खायुदो मुठाइदो म्यासा भया तारु खोलाए म्यासा भैया शिं ये अरहं गोंडो बम्या बुसो बीबी पिटे ड्वे ले उ चिथारा लीरी छाठा बीरो म्यालों लीरी मैं मठावे पुन था बीरो ठाइने इडिया बोगुले बंजान डम्यू न्याऊं ये बंजान डम्यू ब्यां बीरो ते दारे इडिया बोने छना जो अधिया नायु नाया बाबी तिनी होमे दिया कौन से गावारे ले कुदो बुनुए वो अधिका कुदो बुनुए वो अधिका सुरे सगाई थे माँ मेघों ने खुगा ले टुए बिरो पावे निवारे कुदो बुनुए वो अधिका भाटुए ले सुरे मेघों लिया पानी रापो कुदो बुनुए वो अधिका कुदो बुनुए वो अधिका सुरे भाटुए कुदो बुनुए वो अधिका ले सुरे तबोली पामने हुला अरे भाड़ो है कुदू पुने वो ठिकान कुदू पुने वो ठिकान सर कुदू पुने वो ठिकान वैसे रहो भी भाड़ो है ठिकान ले वजह में भी सोंग्स ने लोली भाड़ो है कुदू पुने वो ठिकान से बाद अबे जो है कुदू पुने वो दी ठिकान से बाद ईलोट रो लामा वो वजह अरे भाड़ो है ना ओपे भाड़ो है कुदू पुने वो ठीका पिया रहा हूँ ठीका सर बट निबरा ये जी रे ले भाई बिवाम हम बोले अरे कुदू पुने वो ये जी रे सर भाड़ो है ये जी रहा के पीमा भी जामा ना कुदू पुने वो ठीका भाड़ो है ले के भाड़ो है ना नहीं भाई आप वो भाड़ो पे फिर भी बोले कुदूर बुने वो ठीका है बनो अरे ठोठे को गाय में नखुना दिया फिर दिल बोले नहीं भाई आप वो डर से लम मना वावे नहीं भाई मैं माँ भी वो डर ले कुदूर बुने वो ठीका है अधे लाभ वो डर ले अधे शाम वो डर अधे काम वो डर अधे न्याप वो डर ले कुदूर बुने वो ठीका है तमें नहीं बन सुरक्षा ले म्यासू जो करो वही दे रहा बोली तेरे सुरक्षा ले तेरी मस्त रखूँ ले मैं म्यारो अरे तमें लो देहला वो रो ले कुतुब बुनी वो रो ये जी बारे ऐसा भी न पूरी रो ये जी रहगा बस उस बार लोलोसे अकु लोलोसे हमारे से एक हम वो रो ले कुतुब बुने वो ठीका भे कुतुब बुने वो ठीका दीला बोले सुरा नीला बोले जरा मलूरा हुला तेरा का भरोधी मामा में दीवली भरोधी मामा मती रे हाँ दो जी को बे कोसे का ठीका ठानिया मामा उसे का आपसे ने रो पपाट कुए सोंगा दीजे ने आपसे ने दो जाम लो दीला बो दीम्या बो दी कामुने से का आपसे रो ब्योजा रा पो दी का नी माले बलुसे ठाया माले बलुसे क्लीने दी माँ दी तमे अधिका ये चीजों का रो अते ठेंचा शीने से अकु लोलोजे अकु नाई अकु मिने अकु सगं अकु छेछेंगो बे से एचाने वो ये चीरे ऐलो से एचाने वो से जीले ने वो से ब्योशने वो से टेजोने वो से आपीवाने वो से छाना वो डोले भाई जीले कुदो बुने वो ये चीरे अनागा अधिका बे ना अरे से ईशान मूल है कुदू पुने वो ठीका है कुटिया ना बीते मगा से में ईशान ये ना होगा से ईशान ये बात ठीका है कुदू पुने वो ठीका है नहीं बाम हम यावचे ना होगा यावचे नहीं बाम यावो डोले कुदू पुने वो ठीका लोलो से ईशान मूल है नहीं बाम यावके चारे मले दीजे नियारे ले जोग मसरो �
သိုလ်ဘုံတွေပိုအထီးကပဲကုတ္တရနိုင်ပြည်တဲ့မြက်ကလည်းအသေးလှချင်ကြတယ်မလားတဏ္ဍခါလေးလေးမိသေးပေါ့ပန်းလေးပန်းမိသေးပေါ့အသေးမလှဘူးလားဟောလှတယ်အဲ့တော့လူရင်းပြောမယ်ဆိုရင်တော့ဘဝပြည့်စုံဖို့အတွက်လည်းကုသိုလ်ပူနေဖို့အဓိကဘဝလွတ်မြောက်ဖို့အတွက်လည်းကုသိုလ်ပူနေဖို့အဓိကတန်တရားကျင့်လေစေမှာဘဝအဆဆရရပြည့်စုံဖို့အတွက်လည်းကုသိုလ်ပူနေဖို့အဓိကပဲဘဝခန္ဓာတန်တရားဝိသေင်းကနေအပြီးတိုင်းလွတ်မြောက်သွားဖို့လည်းကုသိုလ်ပူနေဖို့အဓိကပဲကုသိုလ်ပူနေတဲ့ဆိုတာကဘယ်လိုဖြစ်တာကိုပြောတာတော့စာကြည့်လားမကြည့်လားလဲမေးပြီးသားဖြစ်သွားတာပေါ့နော်ခုဒီတရားနာပြည်တဲ့ဒီကဥစဉ်စာအုပ်တွေလည်းဖတ်ကြရမှာမလားဘယ်လိုဖြစ်တာလဲကုသိုလ်တွေပူနွေးနေဆိုတာကုသိုလ်တွေရည်နွေးခရရတဲ့ထဲ့ပြီးတော့မိအပူပေးရမှာလားဒါမှမဟုတ်တက်တာထဲ့ပြီးတော့အလုံးပိတ်ထားမှာပေါ့လေအလုံးပိတ်ထားလဲပူနွေးမသွားဘူးလားကုသိုလ်ပူနွေးတယ်ဆိုတာကကုသိုလ်အေးဆက်မနေရဘူးလို့ပြောတာကုသိုလ်တွေအမြဲမပြတ်ပြုလုပ်နေတာကိုပဲကုသိုလ်ပူနွေးတယ်လို့ခေါ်တာနောက်လှည့်ကြည့်လိုက်တော့လဲကုသိုလ်နဲ့ရှေ့မျှော်ကြည့်လိုက်တော့လဲကုသိုလ်နဲ့အခုလောလောဆယ်ငုံကြည့်လိုက်တော့လဲကုသိုလ်နဲ့အတိတ်ပစ္စုပန်အနာဂတ်ကာလသုံးပါးလုံးမှာကုသိုလ်တွေရှေ့နောက်မပြတ်ဆက်ဆံနေတာကိုပဲကုသိုလ်ပူနွေးတယ်လို့ခေါ်တာမနေ့ကလဲကုသိုလ်နဲ့နေ့လည်းလဲကုသိုလ်နဲ့ညပိုင်းတော့လဲညပိုင်းရောက်တော့လဲကုသိုလ်နဲ့မနေ့ကလည်းကုသိုလ်နဲ့ဒီနေ့လည်းကုသိုလ်နဲ့မနေ့ဖြန်လည်းကုသိုလ်နဲ့အရင်ဘက်ကလည်းကုသိုလ်နဲ့ဒီအပတ်လည်းကုသိုလ်နဲ့နောက်တစ်ပတ်လည်းကုသိုလ်နဲ့ပြီးခဲ့တဲ့လကလည်းကုသိုလ်နဲ့ဒီလလည်းကုသိုလ်နဲ့နောက်လလည်းကုသိုလ်နဲ့မနေ့ကလည်းကုသိုလ်နဲ့ဒီနှစ်လည်းကုသိုလ်နဲ့နောက်နှစ်လည်းကုသိုလ်နဲ့အရင်ဘဝရောအမှတ်မိတယ်ပေါ့လေအရင်ဘဝကလည်းကုသိုလ်နဲ့ဒီဘဝကလည်းနောက်ဘဝကြတော့လေနောက်ဘဝပဲတော့မှမဟုတ်လို့ကုသိုလ်နဲ့အဲ့တော့အတိတ်ပစ္စုပန်အနာဂတ်ကာလသုံးပါးလုံးမှာရှင်းအောင်မပြတ်ကုသိုလ်တွေဆက်ဆက်နေတာကိုပဲကုသိုလ်ပူနွေးတယ်လို့ခေါ်တာလူရင်းပြောတော့ကုသိုလ်တွေအမြဲမပြတ်ပြုလုပ်နေတာပေါ့ကုသိုလ်ဤသူ့ရဲ့ပြောမယ်ကြတော့ကုသိုလ်ဤဆက်တာကုသိုလ်ဤဆက်တယ်ဆိုတာကဘာသာရေးမမေ့ပါဘူးတရားဝါဒနာပါပါတယ်ကုသိုလ်ရေးဝါဒနာပါပါတယ်ပြောပြီးတော့တနေ့မှတစ်ခါကုသိုလ်ထားလုပ်တာမျိုးမွေးနေ့ကျမှမွေးနေ့အထိမှဆိုပြီးတော့ကုသိုလ်ထားလုပ်တာမျိုးခါကြီးရဲ့ကြီးကျမှကုသိုလ်ကောင်းမှုထားလုပ်တာမျိုးအထိမှတစ်ခုခုလေးရှိကမှကုသိုလ်ထားလုပ်တာမျိုးပေါ့တစ်ခါတည်းကျမှကုသိုလ်ထားလုပ်တဲ့ပုဂ္ဂိုလ်ကြတော့ပြုပြီးသားကုသိုလ်အဟောင်းကလည်းတတိမရတော့ဘူးပြုရမဲ့ကုသိုလ်အသက်ကလည်းမေ့နေတယ်ကုသိုလ်ကောင်းမှုတစ်ခုပြုပြီးခါစားလို့တော့ပူပူနွေးနွေးလေးနဲ့ကုသိုလ်အာယုန်လေးနဲ့ကုသိုလ်စိတ်ကလေးနဲ့ပီတိလေးတွေဖြစ်နေတာပေါ့ကုသိုလ်ပီတိလေးတွေဖြစ်နေတာပေါ့နောက်လာတော့ကြာမှနောက်တစ်ချိန်ကုသိုလ်ထပ်ပြီးရမှဆိုတော့ရက်ကလေးနည်းနည်းလေးကြာသွားရောပြုပြီးသားကုသိုလ်လည်းမမှတ်မိတော့ဘူးနောက်နီနီကကမှလည်းပြုစရာကုသိုလ်ပြုဖို့စီစဉ်ထားတဲ့ကုသိုလ်ကအစင်သက်မရှိတဲ့အတွက်ကြောင့်နောက်အနာကနီနီကကမှပြုမဲ့ကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့ကုသိုလ်စိတ်ကလည်းဖြစ်မနေဘူးအဲ့လိုပုဂ္ဂိုလ်မျိုးကြတော့ကုသိုလ်အေးဆက်တယ်လို့ခေါ်တာပေါ့ဒီချက်ကုသိုလ်ဝါဒနာပါတယ်ကြောပြီးတော့တစ်နှစ်မှတစ်ခါကုသိုလ်ပြုတာမျိုးတွေမရှိဘူးလားအဲ့ဒီလိုလူမျိုးကြတော့ကုသိုလ်အေးဆက်တဲ့သူလားကုသိုလ်ပူနွေးတဲ့သူလားကုတ္တရနာပြည်တဲ့မြတ်ကကုသိုလ်အေးဆက်တဲ့သူတွေလားကုသိုလ်ပူနွေးတဲ့သူတွေလားဘလာတံပူနွေးရပြီတော့အဲ့ကုသိုလ်တွေအမြဲမပြတ်ဆက်ဆက်နေတဲ့ခါကျတော့နောက်ကကုသိုလ်လေးကိုလည်းအလိုလိုနေတမင်အောင်တွေးစရာမလိုဘူးဆိုတော့မနေ့ကပဲကုသိုလ်လေးတစ်ခုခုပြုထားတယ်ပုံမှန်ကုသိုလ်ပြင်ကိုထူးထူးခြားခြားကုသိုလ်လေးတစ်ခုပြုထားတယ်ဆိုတော့ပို့ပြီးတော့ထင်ရှားတာပေါ့လေမနေ့ကဓမ္မဟောပြီးခဲ့တဲ့တစ်ဖက်လောက်က3-5ရက်လောက်ကကုသိုလ်တစ်ခုထူးထူးခြားခြားထင်ထင်ရှားရှားလေးပြုထားတယ်ဆိုရင်တမင်တကာမစဉ်းစားပေမဲ့လေဒီနေ့အဲ့ဒီကုသိုလ်လေးပြန်ပြီးတော့တတိယနေ့တော့စိတ်ထဲမှာကုသိုလ်ဓာတ်တည်တရားဝရိယတတိသမารိပညာစတဲ့ကုသိုလ်ဓာတ်တည်သူတော်ကောင်းဓာတ်တည်တိတိတာတာထင်းထင်းရှားရှားလေးဖြစ်နေတာအဲ့ဒါကိုပဲကုသိုလ်ပူနွေးတယ်လို့ပြောတာဒီနေ့ပဲကုသိုလ်ကောင်းမှုပြုနေတယ်ဆိုရင်လေဒီနေ့ပြုတဲ့ကုသိုလ်နဲ့ကုသိုလ်ပေါ်မှာစိတ်ကလေးကအာရုံရအောင်ပြီးတော့ကုသိုလ်စိတ်တွေဖြစ်နေတယ်ပီတိတွေဖြစ်နေတယ်သရာတရားတွေတဖွာဖွာဖြစ်နေတယ်ကုသိုလ်ပူနွေးနေတာပေါ့ဒါမှမဟုတ်မနေ့ဆံမှာကုသိုလ်တစ်ခုခုလုပ်ဖို့
season 8လေးအစင်းသင်းရှိနေတယ်ဆိုရင်လည်းမနေ့ပြန်လို့မဲ့ကုသိုလ်လေးကိုတတိယပြီးတော့စိတ်ထဲမှာသရဝရိယသတိသမารိပညာဆရှိတဲ့သူတော်ကောင်းတက်တီမေတ္တာကရုဏာမုဒိတာဆရှိတဲ့သူတော်ကောင်းတက်တီကိုပြုတဲ့ကုသိုလ်နဲ့လိုင်လျောညီထွေးတဲ့သူတော်ကောင်းတက်ကုသိုလ်တက်တီစိတ်ဆင်မှာထင်းထင်းရှားရှားလေးဖြစ်နေတယ်အဲ့လိုကုသိုလ်တက်တီသူတော်ကောင်းတက်တီစိတ်ဆင်မှာထင်းထင်းရှားရှားတည်တည်တသာလေးဖြစ်နေတာကိုပဲကုသိုလ်ပူနွေးတယ်လို့ခေါ်တာမိမပဲဖြစ်နော်မမေးပဲနဲ့တော့မမဖျားမပြောစီချင်ပါဘူးအဲ့ဒါကုသိုလ်ပူနွေးတဲ့ဆွေနေရာမှာလဲနှစ်မျိုးရှိပါတယ်ပြူပြီးအဟောင်းနဲ့ကုသိုလ်ပူနွေးတာရယ်ပြူစဲအသစ်နဲ့ကုသိုလ်ပူနွေးတာရယ်ပြူပြီးအဟောင်းနဲ့ကုသိုလ်ပူနွေးတယ်ဆိုတာကကိုပြုတ်ခဲ့ပြီးသားကုသိုလ်ကောင်းမှုတွေကိုထပ်တယ်လေလေပြန်ပြီးတော့စဉ်းကျင်စဉ်းစားနေတာနှလုံးသွင်းနေတာအောင်းမေ့နေတာတတိယနေတာပြုတ်ခဲ့ပြီးသားကုသိုလ်ကောင်းမှုတွေကိုထပ်တယ်လေလေတတိယပြီးတော့ကုသိုလ်စိတ်တွေဖြစ်နေတာကိုပြူပြီးအဟောင်းနဲ့ကုသိုလ်ပူနွေးတယ်လို့ခေါ်ပါတယ်။ကိုပြူပြီးသားကိုပြုခဲ့ပြီးတဲ့ကုသိုလ်ကောင်းမှုဆိုတာကလည်းမေးလိုက်ရမှလားတတိယနေရာမှာလား။အကုန်လုံးတစ်ခုမှကြံ့ကြည့်တော့လည်းတတိယနိုင်ဘူးပေါ့။ခုနေတော့ဟိုတုန်းကပြုခဲ့တဲ့ကုသိုလ်တွေဘာတွေတတိယတော့ပြောစမ်းမှဆိုရင်ယုတ်တရအကုန်လုံးတန်းစီပြီးပြောနိုင်မှာမလား။ဘာဖြစ်လို့မပြောနိုင်တာ။မေ့ထားလို့ပေါ့။ဟိုအညာပြောပြောနေတော့မှိပြစ်လိုက်လို့ပေါ့။ဟဲ့လေမေ့ပြလိုက်တာကိုမေ့ပြလိုက်တယ်ပြောမေ့ပြလိုက်မှတော့မေ့မသွားဘူးလားအဲ့တော့ပြူပြီးအဟောင်းနဲ့လေကုသိုလ်ပူနွေးနေရမှာပြူပြီးအဟောင်းနဲ့ကုသိုလ်ပူနွေးဖို့အတွက်ကတော့ကုသိုလ်မှတ်တမ်းလေးရေးထားဖို့လိုတာပေါ့ဒီတိုင်းကြီးပဲတမန်ထိုင်စဉ်းစားမယ်ဆိုတော့အနီးကပ်ဆုံးတစ်ခုနှစ်ခု3-5ခုလောက်ပဲပေါ်မှာပေါ့3-5ခုပေါ်ဖို့တောင်သိတော့မလွယ်ဘူးတစ်ခုနှစ်ခုလောက်ပဲပေါ်မှာတစ်ခုနှစ်ခုဆိုတာတောင်မှအမြဲတမ်းစဉ်းစားနေကြကုသိုလ်ဖြစ်အောင်မှာဒီမွေးတော့ဒီနေ့ပြည့်တဲ့ကုသိုလ်မျိုးမနေ့ကလောက်ပြည့်တဲ့ကုသိုလ်မျိုးဆိုတော့လည်းပေါ်တာပေါ့လေအဲ့တော့ကုသိုလ်မှတ်တမ်းဆိုပြီးတော့စာအုပ်လေးနဲ့ရေးထားပြီးတော့အဲ့ဒီကုသိုလ်မှတ်တမ်းနဲ့မှရေးထားတဲ့ကုသိုလ်စင်ရင်းလေးမကြပြန်ပြန်ဖတ်မယ်ဆိုရင်တော့ကိုပြုတ်ခဲ့တဲ့ကုသိုလ်တွေတစ်ခုမှမကြမဟုတ်တော့တော်တော်များများတော့သတိမရဘူးလားအတလူကြီးသတိမရတော့မှကုသိုလ်မှတ်တမ်းစာအုပ်လေးဖတ်နေစေအခိုက်အတန့်မှာတော့သတိရသွားတာပဲသတိရနေတဲ့အခိုက်အတန့်လေးမှလည်းခုလောလောဆယ်ကိုကုသိုလ်အသစ်ပြုတ်နေရတယ်လို့ပြန်ဖြစ်သွားတာပေါ့ကုသိုလ်တွေလည်းပို့ပြီးတော့တိုးပွားသွားတယ်ဆိုပါတော့ဟိုတုန်းကလွန်ခဲ့တဲ့တစ်နှစ်လောက်ကတသိန်းထူခဲ့ဘူးတဲ့ကုသိုလ်ကြောင်းဆောက်တာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်တစ်ခုခုပေါ့လေတသိန်းထူခဲ့ဘူးတဲ့ကုသိုလ်လေးပြန်စဉ်းစားဆယ်ကစဉ်းစားရင်ဆယ်သိန်းထူပြီးသားဖြစ်သွားတယ်အကျင့်တရားစဉ်းစားရင်သိန်းတရားထူပြီးသားဖြစ်သွားတယ်အကျင့်တထောင်ပြန်စဉ်းစားရင်သိန်းတထောင်ထူပြီးသားဖြစ်သွားတယ်ကုသိုလ်တွေလည်းတိုးပွားမသွားဘူးလားတိုးပွားသွားတယ်တူဝါတော်တဲ့ကြောင့်ကိုပဲကုသိုလ်တွေကအင်းနဲ့အားနဲ့ဒုနဲ့ဒဲနဲ့အားကောင်းလာတဲ့အတွက်ကြောင့်အဲ့ဒီကုသိုလ်ရဲ့အကျိုးကလည်းပစ္စုပန်မှာကိုပေးတော့တာပဲတခါလောက်ပြူထားပြီးတော့မိမိပြပြပဲနေမယ်ဆိုရင်တော့သူ့အကျိုးပေးချိန်တန်ဒီဘဝမှာဖြစ်ရှင်လဲဖြစ်မယ်ဒါမှမဟုတ်နောက်ဘဝ10ဘဝဘဝတရားစသည်အဖြစ်ပေါ့လေဘယ်ဘဝကြမှာအကျိုးပေးမယ်ဆိုတာမသိဘူးတစ်ချိန်တစ်ခါပြူပြီးသားကုသိုလ်ကိုမေ့မပြေပဲနဲ့ထပ်တလဲလဲအမြဲတမ်းပြန်ပြီးတော့စဉ်းစားနေတယ်ဆိုရင်တစ်ချိန်တစ်ခါပြူထားမှုတဲ့ကုသိုလ်တခုလောက်ပြုထားမှုတဲ့ကုသိုလ်လေးကလည်းအခုပေါင်းများစွာဖြစ်နေပွားပွားသွားပြီးတော့စိတ်စေတနာအရှိန်တွေကုသိုလ်အရှိန်တွေကအားကောင်းလာတဲ့အတွက်ကုသိုလ်ပီတိအရှိန်တွေကအားကောင်းလာတဲ့အတွက်ပစ္စုပန်မှာကိုပဲအကျူးပေးပါတယ်တချို့တွေကုသိုလ်တွေတို့ဖြင့်ပြုလိုက်ရတာအများကြီးပဲဘာမှလည်းအကျူးမပေးဘူးတိတိတသားလည်းဘာမှကောင်းကျိုးတွေမရဘူးနဲ့ပြောကြပြုပြီးရောမိပြကြတာကိုထက်တယ်လဲလဲသာပြန်စဉ်းစားမယ်ဆိုရင်ပစ္စုပန်မှာကိုပဲအကျူပေးတယ်အစားအသောက်လှူခဲ့ဘူးတဲ့ကုသိုလ်လေးပြန်စဉ်းစားကြည့်စဉ်းစားတဲ့အလေးချင်တာအာကောင်အဲ့လိုအစားအသောက်လှူခဲ့ဘူးတဲ့ကုသိုလ်ပြန်စဉ်းစားတဲ့နေမျိုးအချိန်ကာလမျိုးဆိုရင်အစားအသောက်ဒီအရှံဘယ်ကိုပေါ်များတော့တာအဝိထေလှူခဲ့ဘူးတဲ့ကုသိုလ်လေးပြန်စဉ်းစားအဲ့လိုစဉ်းစားတဲ့နေမျိုးအဝိထေလှူခဲ့ဘူးတဲ့ကုသိုလ်လေးစဉ်းစားတဲ့အချိန်အာကောင်နေတဲ့နေမျိုးဆိုရင်အဝိထေဒီဟိုလူကလက်ဆောင်လာပေးလိုက်ဟိုလူကအင်ကြီးလာပေးလိုက်ဒီလူကပစိုးလာပေးလိုက်ယဟန္တာကဆိုလို့ဟိုလူကသင်္ကန်းလာလုလိုက်ဒီလူကသင်္ကန်းလာလုနဲ့စသည်အဖြစ်ပေါ့အဝိထေလှူခဲ့ဘူးတဲ့ကုသိုလ်တွေထပ်တလဲလဲပြန်စဉ်းစားလို့အဝိထေလှူတဲ့ဒါနကုသိုလ်အားတွေအားကောင်းနေပြီဆိုရင်ပစ္စုပန်မှာကိုချင်းချင်းလည်းငယ်အကျိုးပေးတယ်သူနဲ့လိုက်လုံးညီထွေးတဲ့အကျိုးပေါ့လိုက်လုံးညီထွေးတဲ့အကျိုးတွေမကားပါဘူးအစားအသောက်လှူလို့အစားအသောက်ပေါ်များတဲ့အကျိုးအဝိလှူလို့အဝိပေါ်များတဲ့အကျိုးပေးရင်လည်းမကောက်ကြံတဲ့တခြားသောအရေးကိစ္စတွေမှာလည်းလူဝင်ဆန္ဒပြေဝတာမျိုးလူဝတ်ချက်တွေပြေဆုံးလာတာမျိုးတောင်းတလို့ဖြစ်လာတာမျိုးတွေလည်းဖြစ်သွားတာပဲဒါဒါနပြုလို့လူဝင်ဆန္ဒပြုပါတယ်လူဝင်ဆန္ဒပြုပါတယ်လူတိုင်းရတာတိုင်းပြီးတယ်ဆိုတာကိုပြုရတဲ့ကုသိုလ်တွေကိုမေ့မပြပဲနဲ့ထပ်တလဲလဲနှလုံးသွင်းဆင်ញင်ပွားများနေတဲ့ပုံစံတွေအတွက်ပြောတာပါကုသိုလ်နည်းနည်းလေးပဲရှိလို့နဲ့များများရှိရလို့ဆိုတော့ဘယ်ကအကျိုးပေးထက်တယ်မလဲ
များများရှိတယ်လို့အကျိုးပေးထက်တာပေါ့ဒီလိုပြောအဲ့တော့တစ်ခုပြုပြီးရကုသိုလ်ကိုလည်းပဲထက်တယ်လေးလေးပြန်စဉ်းစားရတယ်ဆိုရင်တစ်ခါပြုပြီးမေ့လိုက်တဲ့လူနဲ့အချိန်ချင်းခါခါပြန်စဉ်းစားတဲ့သူနဲ့အချိန်ချင်းခါခါပြန်စဉ်းစားတဲ့သူကကုသိုလ်အားတွေပိုကောင်းမသွားဘူးလားလှူတာကတော့တစ်ခုတည်းပဲထားလိုက်ပေါ့သူလည်းပဲတသိန်းလှူခဲ့ပူတဲ့ကုသိုလ်ကိုလည်းပဲတသိန်းလှူခဲ့ပူတဲ့ကုသိုလ်ဘဝမှာဒီတစ်ခုပဲရှိတယ်ဆိုကြပါစို့တယောက်ကတော့ပြီးသွားပြီလုံးဝကိုသတိမရတော့တယောက်ကတော့ထက်တယ်လေးလေးပြန်ပြီးတော့စဉ်းစားနေတယ်သတိရနေတယ်သတိရလိုက်တယ်လေပီတိတွေဖြစ်နေတယ်ဝမ်းသာနေတယ်အဲ့တသိန်းနဲ့ပတ်သက်ဆက်ဆံနေတဲ့ကုသိုလ်တွေပေါ်မှာတွေးပြီးတော့ပီတိတွေဖြစ်နေတယ်။အဲ့လိုဆိုရင်ထပ်တလေးလေးပြန်စဉ်းစားတဲ့ပုဂ္ဂိုလ်ချက်ချင်းလင်ငင်ကိုအကျိုးမပေးဘူးလား။အကျိုးပေးတယ်။ဒါနတွေပြုထားတာများလာပြီးအချက်ချင်းအကျိုးမပေးသေးဘူးဆိုတာပြုပြီးသားဒါနကုသိုလ်တွေမေ့မေ့ပြကြလို့ထပ်တလေးလေးပြန်ပြန်မစဉ်းစားကြလို့ကုသိုလ်စိတ်ကုသိုလ်စေတနာကုသိုလ်ပီတိအားတွေကောင်းတဲ့ကောင်းအောင်မပြုစုကြလို့ပေါ့။ဒါကြောင့်ပြုပြီးအဟောင်းနဲ့ကုသိုလ်ပူနွေးနေဖို့အတွက်လည်းအရေးမကြီးဘူးလားအရေးကြီးတယ်အဲ့ဒီအတွက်ကုသိုလ်မှတ်တမ်းဆိုပြီးတော့စာအုပ်လေးတက်ကိုရေးထားပေါ့ဟိုနေ့စဉ်လုပ်နေကြကုသိုလ်တွေကိုတော့ခြုံငုံပြီးတော့ပဲရေးထားလိုက်ပေါ့လေနေ့စဉ်နေ့တိုင်းဖခင်ကိုပန်းရည်ချမ်းစီမီမီးလင်းတက်စားဟိုတတိတို့ပန်းတို့ရည်ချမ်းတို့ဆွမ်းတို့မီးလင်းတက်တို့စသည်အားဖြင့်ပေါ့လေနေ့စဉ်လှူနေကြကုသိုလ်တွေပင့်စွန်းနေတန်းစွန်းနေစသည်အားဖြင့်ပေါ့လေနေ့စဉ်လှူနေတဲ့ဆွမ်းအလှတန်ဃာတော်တွေကိုဆွမ်းလှူတဲ့ဆွမ်းအလှတွေအဲ့ဓာတွေကတော့နေ့စဉ်တိကျမမှတ်ရှင်မမှတ်နေတော့ပေါ့နေ့စဉ်နေ့တိုင်းလှူနေတဲ့လှူရတော့ဘယ်လှူတွေဘယ်လှူတွေဖြစ်ပါလဲဆိုတော့မှတ်တမ်းစာအုပ်ထိတ်ဆုံးစာမျက်နှာလေးမှာရေးထားလိုက်ပေါ့ပြီးတော့မှတရချင်းထူးထူးခြားခြားလေးတွေလှုပ်ဖြစ်ပြီးဆိုရင်မှတ်တမ်းလေးတန်းသွင်းထားလိုက်ပေါ့ပြီးတော့အဲ့ဓာလေးပြန်ဖတ်ဒီတိုင်းပဲစိတ်နဲ့ပြန်စဉ်းစားလို့ရှင်တော့အရေးအတွက်တော်တော်များများအရေးအတွက်ဆုံဆုံလင်းလင်းလည်းမပေါ်နိုင်ပါဘူးပေါ်တယ်ပဲထားအောင်တော့ဟိုပေါ်လာတဲ့ကုသိုလ်ချင်းရှင်တော်မှစာအုပ်ထဲမှာမှတ်ထားလို့ပြန်ဖတ်ပြီးသိရတာ ਨੇ ဒီတိုင်းပဲစိတ်နဲ့အလိုသဘောကိုအလိုလိုမှတ်ဉဏ်လေးနဲ့ပဲတွေးပြီးတော့မှတ်မိလို့အာယုံပြုရတာ ਨੇ အရသာချင်းလုံးဝမတူအဲ့တော့မှတ်တမ်းစာအုပ်လေးထဲမှာပဲနေပဲရက်ကဘယ်မှလှူတယ်ဘလောက်လှူတယ်စသည်အားဖြင့်ပေါ့လေဖြစ်နိုင်မယ်ဆိုရင်တော့ကိုလှူတဲ့အလှူပေါ်မူတည်ပြီးတော့မှတ်တမ်းတက်ပုံလေးပါလိပါကတ်ထားပေါ့မဘယ်နေ့ဘယ်ရက်ကဘယ်မှာဘာလိသွားလှူတယ်ဆွမ်းလှူတယ်ပဲစားထားပါတော့လीစာသင်တဲ့တဲ့မှာသွားပြီးတော့ဆွမ်းဆက်ကတ်တယ်တန်ဃာတော်တွေကိုဆွမ်းလောင်းနေတဲ့တက်ပုံလေးတွေရှိမယ်တန်ဃာတော်တွေဆွမ်းဖုံးပေးနေတဲ့ပုံလေးတွေရှိမယ်အဲ့ဒါလေးအဲ့ဒီစာမျက်နှာမှာကတ်ထားလိုက်ပေါ့အဲ့ဒီတက်ပုံလေးလည်းကတ်ထားပြီးတော့မှဘယ်နေ့ဘယ်ရက်ကဘယ်ကြောင်းတဲ့မှာတန်ဃာတော်ဘလဘဏပါးကိုသွားပြီးတော့ဆွမ်းလှူပါတယ်ဆွမ်းစည်းအလှူငွေကုန်ကြမ်းငွေရတာဘယ်နှသိန်းရှိပါတယ်စသည်အားဖြင့်ပေါ့ဘာဟင်းနေနဲ့ကတ်ပါတယ်ပေါ့တန်ဃာတော်ဒီအမြဲတမ်းနှိမ့်သက်စွာဖုံးပြကြပါတယ်စသည်အားဖြင့်ကိုယ့်ဘာသာကိုယ်စာစီစာကုန်လေးရေးထားပြီးတော့ပြန်ဖတ်ရတာမရှိဘူးလားရှိတာပေါ့အဲ့ဒါမှတ်တမ်းတက်ပုံလေးလေးလည်းကတ်ထားပေါ့အဲ့လိုဆိုတော့တန်ဃာတော်ဒီနှိမ့်နှိမ့်သက်သက်ငြိမ်ငြိမ်ရှက်ရှက်ဖုံးပြနေတဲ့ပုံတော်လေးတွေလည်းမြင်ရကိုလောင်းနဲ့ဆွမ်းနေဆွမ်းဟင်းတွေလည်းမြင်ရအဲ့ဒီတတိဝရီလည်းပါကြမှာပေါ့လေအဲ့လိုဆိုတော့ကုသပီတိတွေထပ်ပြီးတော့မတူဝါသွားဘူးလားတူပါသွားတယ်ဒါကြောင့်ကုသိုလ်မှတ်တမ်းဆိုပြီးတော့စာအုပ်လေးတည်တဲ့ရေးထားတဲ့နဲ့နော်ရေးကြမှာလားရေးကြည့်ပါရေးကြည့်လို့ရှင်ပြန်ဖတ်တာအဲ့လိုအသေးစိတ်ကြီးမမှတ်ဘူးထောင်တာမန်လေးပဲဘယ်နှစ်ပြည့်ကဘယ်မှာဘာလှူတယ်ဘလောက်လှူလိုက်ပါတယ်ဆိုတာလေးမှတ်ထားတဲ့ဆိုရင်တော့မှကိုယ့်လက်ရည်လေးနဲ့ကိုပြန်မြင်ရတာနဲ့ကိုပီတိရတော်တော်ဖြစ်တာအဲ့လိုအထောက်ထားလေးရပါလိမ့်နဲ့ဆိုပိုကျူးရှိတာပေါ့ပို့ပြီးတော့ပီတိဖြစ်တာပေါ့ဥပမာကွန်ပျူတာတစ်လုံးလှူတယ်ဆိုလို့ရှင်အဲ့ကွန်ပျူတာလေးတက်ပုံလေးပါရိုက်ထားပြီးအဲ့ဆိုင်မျက်နှာမှာအဲ့ဒီကွန်ပဏီဘယ်ရက်ကဘယ်စာတင်တိုင်းမှာတော့မဟုတ်လည်းဘယ်ပရဟိတအဖွဲ့အစည်းမှာဘယ်ဌာနမှာဘယ်နေရာမှာဒါမှမဟုတ်လည်းဘယ်သူကိုကွန်ပျူတာလက်တော့လေးတစ်လုံးထူလိုက်ပါတယ်အဲ့ဒီလက်တော့ပုံလေးဓာတ်ပုံလေးရိုက်ထားပြီးတော့ကတ်ထားအဲ့ဒါလေးပြန်ကြည့်ပီတိမဖြစ်ရဘူးလားဖြစ်ရတယ်ဒါကြောင့်ပြုပြီးအဟောင်းနဲ့လည်းကုသိုလ်ပူနွေးရမယ်ပြုပြီးသားကုသိုလ်တွေကုသိုလ်မှတ်တမ်းဆောင်ထဲမှာစည်ရင်ထည့်သွင်းထားပါအသေးမောလေးကစမှတ်ရှင်မှတ်ပေါ့ဦးဇင်းတို့စာတင်တဲ့မှာနေတော့ကဦးဇင်းတစ်ပါးဆိုလို့ရှိရင်ဟာဒီနေ့သူစမ်းမဲ့ခံပြောသီးတလုံးကိုရင်တစ်ပါးကိုကျွေးလိုက်တယ်ဆိုတာစမှတ်ထားတာသူစမ်းမဲ့ပံမုံတစ်ချက်ခွေးကျွေးလိုက်တာကအစားစာအုပ်ထဲမှာမှတ်ထားတာအဲ့ဒါသူကငါပြောသီးမြင်နိုင်သူငါပြောသီးလူကပူတဲ့ကုသိုလ်သတိရလို့မရဘူးလားရှားသွားတာပေါ့အဲ့ဒါပြောလိုက်ရင်တော့ဘာမှမဟုတ်ထင်တယ်နော်တကယ်သာမှတ်တမ်းစာအုပ်ထဲမှာမှတ်ကြည့်မှတ်ထားပြီးတော့ဘယ်နေ့ဘယ်ရက်ကဘယ်ကွင်မသူဘွဲတဲ့ပါသေးတာပေါ့ကိုရင်စန္ဒီမှာဆိုကိုရင်စန္ဒီမှာပေါ့သူစမ်းမဲ့ငါပြောသီးလေးမစားမနဲ့ကိုရင်စန္ဒီမှာကိုလှူလိုက်ပါတယ်အဲ့ဘယ်နေ့ဘယ်ကခွေးကလေးညီမတို့ဖြင့်ပေါင်းလုံးလေးတစ်ချက်ကျူးလိုက်ပါတယ်။စသည်ဖြင့်အဲ့လိုလေးမှတ်ထားတာလေးမှတ်တမ်းစာလေးပြန်ဖတ်အရသာမရှိဘူးလား။တကယ်မှတ်ကြည့်မှသိမှာနော်။
ဲ့လိုအပြင်ပြုပြီးအဟောင်းတွေကိုကုသိုလ်မှတ်တမ်းစာအုပ်တွေထဲမှာရေးထားပြီးပြန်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 ဖတ်ဖတ်တိုင်းဖတ်တိုင်းကုသိုလ်အသက်သက်တွေထပ်ထပ်ဖြစ်ပြီးတော့ပီတိဖြစ်ရပါတယ်ဦးဇင်းတို့ယဟန်မတရားဆိုလို့ရှိရင်ကုသိုလ်မှတ်တမ်းရေးတာတော်တော်စနစ်ကြတယ်သာသနာရေးဆိုင်ရာကုသိုလ်မှတ်တမ်းဆိုပြီးတော့တအုပ်လူမှုရေးဆိုင်ရာကုသိုလ်မှတ်တမ်းဆိုပြီးတော့တအုပ်မိဘကျေးဇူးဆက်ကုသိုလ်မှတ်တမ်းဆိုပြီးတော့တအုပ်မှတ်ကုသိုလ်မှတ်တမ်းစာအုပ်3အုပ်ထားဖရာတရားတန်ခါရဲ့နိုင်ပါသုံးပါးနဲ့ပတ်သက်တဲ့ကုသိုလ်တွေကြတော့ပရိယပရိပတ်နဲ့ပတ်သက်တဲ့ကုသိုလ်တွေကြတော့သာသနာရေးဆိုင်ရာကုသိုလ်မှတ်တမ်းပေါ့ဘယ်သာသနာမှာဘာတွေလူတွေဘယ်ရည်သားမှာဘာတွေလူတွေဘယ်မှာဖရာတဲ့လူတွေစသည်အားဖြင့်ပေါ့လေယန္နာသုံးပါးနဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုတွေကိုကြီးပဲအဲ့ဒီမှတ်တမ်းဆောင်မှာရေးထားလူမှုရေးနဲ့ပတ်သက်လို့ပဲမိဘမဲ့ကြီးဟာတို့မဲ့မမြင်ကြောင်းတို့စသည်အားဘိုးဘွားရည်သားတို့အဲ့လိုလူမှုရေးနဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုတွေကျမ်းမာရေးနဲ့ပတ်သက်လို့လူဓာတ်တွေပညာရေးနဲ့ပတ်သက်လို့လူဓာတ်တွေဘုသူကိုပညာသေးသေးထောက်ပံ့ပေးတာလေဘသူနေမကောင်းလို့စီးပွားကဘလောက်ထူလိုက်တာဒီစသည်အဖြစ်ပေါ့လीနောက်ဆုံးပေါ့အိမ်မှာကုညီလောက်ကင်ပေးနေတဲ့သူတွေကိုလက်ဆောင်ပစ္စည်းလေးတွေပေးတာကအစသူ့ရဲ့လက်အောက်ဝန်တန်းတွေလက်အောက်ကတပည့်တပန်းတွေကိုပစိုးလေးလက်ဆောင်ပေးတာအိမ်ကြီးလေးလက်ဆောင်ပေးတာကအစဒါလူမှုရေးကုသိုလ်မှတ်တမ်းနဲ့မှတ်ထားတာပေါ့လက်ဆောင်ပေးတဲ့ဆွေးနွေးရမှာလဲကိုယ်ကယူဆိုင်အောင်မျက်နှာလှုပ်တဲ့သဘောမျိုးပြီးရင်တော့လည်းပဲအာဂဟိုမေတ္တာလက်မေတ္တာလက်ဆောင်လို့နဲ့မေတ္တာထားပေးမယ်လို့သူကအာဂတိလက်ဆောင်ဖြစ်သွားမှာပေါ့လေ။နောင်ကိုယ့်ကိုဂယူဆိုင်အောင်ဆိုတဲ့မျှော်လင့်ရတဲ့ပေးတာမျိုးမဟုတ်ဘဲနဲ့အရင်တုန်းကကိုယ့်ဘောမှာဂယူဆိုင်ခဲ့တဲ့ကျေးဇူးတရားတွေကိုအာမင်ပြုပြီးတော့ကျေးဇူးဆက်တဲ့သဘောပေးတာဆိုရင်တော့အာဂတိလက်ဆောင်မဟုတ်တော့ဘဲနဲ့မေတ္တာလက်ဆောင်ဖြစ်သွားတာပေါ့။တစ်ဖက်သားဘောမှာမေတ္တာနဲ့ပေးတဲ့လက်ဆောင်လေ။အဲ့ဒီကုသိုလ်တွေကလည်းမေ့ပြန်မှာမဟုတ်မှတ်ထားရမှာ။ပေးကြတဲ့ကလည်းပဲမျက်နှာလှုပ်တဲ့သဘောမျိုးလက်ထိုးတဲ့သဘောမျိုးကိုယ်ရှေ့ဆက်ပြီးတော့ကူညီခြင်းအောင်ကိုယ်ရှေ့ဆက်ပြီးတော့ဂယုစိုက်ခြင်းအောင်ဆိုတဲ့သဘောမျိုးနဲ့ပေးတာဆိုတော့လက်ထိုးတဲ့အလုပ်ပဲဖြစ်သွားမှာပေါ့အဲ့လည်းမဟုတ်ဘူးမနဲ့ကိုယ်ပိုင်ရှိခဲ့မှုတဲ့အတိတ်ကကျေးဇူးတရားတွေကိုအာရုံပြုပြီးတော့ကျေးဇူးဆက်တဲ့သဘောမေတ္တာတုံ့ပြန်တဲ့အနေနဲ့ပေးတာကြတော့မေတ္တာလက်ဆောင်ဖြစ်သွားတယ်အဲ့ဒါဆိုရင်ကိုမိတ်ဆွေကိုပေါင်းတင်ကိုဝန်တန်းကိုအလုပ်သမားကိုတပည့်တမန်လူကြီးလေးအင်ကြီးလေးပေးတာကအစလက်ဆွေလေးဆွေကျူလေးလုတ်ပြတာကအစကုသိုလ်တွေဖြစ်မသွားဘူးလားဖြစ်သွားတယ်အဲ့ဒါလေးလည်းလူမှုရေးကုသိုလ်မှတ်တမ်းနဲ့ရေးထားပေါ့ပြီးတော့မိဘဂျေဇုဆက်ကုသိုလ်မှတ်တမ်းဆိုတာကဒီနေ့အပြင်ကနေပြန်လာတယ်ဖေဖေနဲ့မိမိစာဝတ်တဲ့စမှုစာဝတ်တော့ဝဲလာတယ်သူမှတ်ထားတာပဲဆိုမှတ်တမ်းစာဝတ်ထဲမှာနော်ဘလောက်ဖိုးပေါ့လေဒီနေ့အပြင်ကနေပြန်လာတာအဖေနဲ့မိတွေဂျီအိုစီချက်ကလေးဝဲလာတယ်စသည်အားဖြင့်ပေါ့နေစဉ်နေစဉ်လည်းပဲအပြင်ထွက်နေရတာဆိုတော့အပြင်ထွက်လို့ပြန်လာတိုင်းအဖေနဲ့အမေစားဖို့တခုမို့တခုတော့နေစဉ်ဝဲလာအဲ့ဒီဝဲလာတဲ့ဟာလေးကိုလည်းကုသိုလ်မှတ်တမ်းနဲ့ညာကျတဲ့အရာဝန်ခံနေကြရင်ကုသိုလ်မှတ်တမ်းနဲ့မှဆင်းရဲသွင်းတော့တာပဲအဲ့တော့သာသနာရေးကုသိုလ်မှတ်တမ်းလူမှုရေးကုသိုလ်မှတ်တမ်းမိဘကျေးဇူးဆက်ကုသိုလ်မှတ်တမ်းဟိုလှူတာတွေမကောက်ဘဲမိဘဆိုလည်းမိဘကိုဒီနေ့ဖေဖေဒီနေ့ညောင်းလုံးလို့ဆိုပြီးတော့နိုင်ရောလောက်နှိပ်ပေးလိုက်ပါတယ်ဓမ္မမော်လေးဒီနေ့အကျေ90လောက်ထောင်းပေးလိုက်ပါတယ်စသည်အဖြစ်ပေါ့အဲ့ဒါလေးတွေလည်းမှတ်ထားတော့ခဲ့ပဲပီတိဖြစ်စရာမကောင်းဘူးလားဦးဇင်းတို့ခဏလာယူဖတ်ပြီးတော့ကြည်တာတော့မှတော်တော်လေးပီတိဖြစ်ပြီးတော့မှဆရာတော်တန်ဃာတော်ရဲ့ကုသိုလ်နဲ့ပတ်သက်တဲ့အဆုံးအမလေးတွေအဆုံးအမိန်လေးတွေလည်းပဲသူ့ဆိုင်မျက်နှာလေးတွေနဲ့သူထဲ့ထဲ့ကြိုးကြကြိုးကြလေးပေါ့လေကိုပြုတဲ့ကုသိုလ်ဆိုင်မျက်နှာလေး50ရွက်လောက်ဆိုင်မျက်နှာလောက်ကျော်သွားပြီဆိုရင်ဆရာတော်တစ်ပါးရဲ့အဆုံးအမိန်လေးနဲ့ကိုယ့်ရဲ့ကုသိုလ်မှတ်တမ်းကမင်းအပြာရောင်နဲ့ရေးထားတယ်ဆိုရင်ဆရာတော်ရဲ့အဆုံးအမိန်ကြတော့မင်းအနီရောင်လေးနဲ့ပေါ့အတူမယူသင့်ဘူးလားယူသင့်တယ်နော်အဲ့လိုတီးကြမခွဲရင်တော့မှပဲကုသိုလ်မှတ်တမ်းဆိုပြီးတော့တုပ်ထဲပေါင်းရေးထားလည်းမရဘူးလားရတာပဲပြီးတော့မှလာကြုပ်စင်းရင်လေးထုတ်ပေါ့စင်းရှင်းမှမလုပ်ဘူးလားဟုတ်လားဝန်ထမ်းလည်းလုံးမှစင်းရှင်းရမှာမဟုတ်ဘူးအိမ်နာဦးစီအိမ်မှာချက်ပြုတ်ကြီးတာဝန်ယူထားတဲ့သူမှတလတာစင်းရှင်းရမှာမဟုတ်ဘူးနော်ကုသိုလ်စင်းရင်လည်းပဲရှင်းမရှင်းရဘူးလားလာကြုပ်စင်းရင်နေနေလေအဲ့တော့တရချင်းတရချင်းအသေးစိတ်မှဖြစ်တော့မှလာတလာအတွင်းမှာဒီတလာဆိုလို့ရှိရင်အခုအောက်တိုဘာပေါ့လေအောက်တိုဘာလဆိုရင်ခုဒီအောက်တိုဘာလမှာငါဘာကုသိုလ်တွေပြုမိလဲရဲဆွဲနေကိုနေ့စဉ်တတ်မှတ်မှတ်ဖြစ်ဘူးဆိုတော့မှဒီတလာအတွင်းဘာတွေထူးထူးခြားခြားလုပ်ဖြစ်တယ်လဲဒါနနဲ့ပတ်သက်လို့ရှိရင်ဘာတွေထူးများထူးဖြစ်ပါလဲပြန်စဉ်းစားပြီးတော့ရဲဆွဲအတိတ်ကြီးမမှတ်တော့မှအောက်တိုဘာလအတွင်းထူးခဲ့သောဒါနကုသိုလ်များဆိုပြီးတော့တန်းစီကြီးရေးချထားလိုက်လည်းမရဘူးလားရဲအဲ့လောက်လေးမှတ်ဖြစ်ရင်ကိုမဆိုးဘူးနော်အများအပြားတော့မမှတ်ဖြစ်ကြဘူးဦးစိုးတော့လည်းမှတ်မယ်မှတ်မယ်မှတ်တဲ့ရဲမှတ်လိုက်မမှတ်တဲ့ရဲမမှတ်လိုက်နဲ့ဟိုမမှန်မှုပြောရမှာပေါ့လေပေးတဲ့နဲ့အဖို့ညှိလိုက်တာပေါ့နော်အမှန်ကတော့မှတ်တဲ့နဲ့မှတ်လိုက်ရင်ဘယ်လောက်ရတာရှိရဆိုတော့တိတိနဲ့ကိုမိုက်နေတာပေါ့လေဒါမှမဟုတ်လည်းပဲကဲဒါနကတော့လည်းမှတ်မနေတော့ပါဆိုပြီးတော့လည်းထားလိုက်တာလည်းဖြစ်သွားမှာပေါ့နော်အမှန်ကတော့မှတ်နိုင်ရင်အကောင်းဆုံးပဲနော်န
ောင်းနေကြရင်မှတ်မယ်နော်အခုဆိုတော့2013ရောက်ခိုင်နေပြီဆိုတော့ကဲ2013ကျတော့စမှတ်မယ်ပေါ့လေဒီလိုပဲပြောရမှာပဲနော်အဲ့တော့တချို့လားတွေကျတော့လက်မှတ်လိုက်ပါတယ်သတိရတဲ့ဟာလေးတွေပေါင်းပေါင်းပြီးတော့တခါလေးလေးလည်းထူးထူးခြားခြားလေးတွေထင်ထင်ခြားခြားလေးလှိပစ်တယ်ဆိုလည်းမှတ်ဖြစ်သွားတာပေါ့မင်္ဂလာကုသိုလ်မှတ်တမ်းစာကမှတ်ကူမှတ်ထားတဲ့မှတ်ထားတဲ့နေကြောင့်ပြီးတဲ့တထတလေးလေးပြောမှလည်းကိုယ်လည်းမှတ်ဖြစ်မှာပေါ့နော်အရင်တော့တော်တော်လေးကြာကြာလေးမှတ်ဖြစ်သွားပါသေးတယ်။မှတ်ပြစာအုပ်ကဟိုရောက်တရားနဲ့ဆိုဟိုလူဖတ်မှာဆိုဒီလူဖတ်မှာဆိုတာနဲ့ဟိုဖွဲ့ဒီဖွဲ့နဲ့စာအုပ်ကပဲဟိုဖွဲ့ဟိုကြောင်လေးထိုးတဲ့ဒီကြောင်လေးထိုးတဲ့နဲ့စာအုပ်ကပဲရောက်တော့မှမသိတော့ဘူး။အဲ့ဒါကုသိုလ်မှတ်တမ်းလေးမှတ်ထားပြီးတော့ပြန်ဖတ်မယ်ဆိုရင်ပြုပြီးအဟောင်းနဲ့လေကုသိုလ်ပူနွေးသွားတာပေါ့။အဲ့ဒါကုသိုလ်မှတ်တမ်းစာအုပ်မှာမှတ်ဖြစ်ဘူးဆိုရင်လည်းပဲပြုပြီးအဟောင်းနဲ့ကုသိုလ်ပူနွေးတဲ့နောက်ထပ်နီလန်းတစ်ခုရှိတာပေါ့။ဘယ်အရာဝတ္ထုပဲမြင်မြင်ကိုမြင်တွေ့နေရတဲ့အရာဝတ္ထုလူကယ်ဘူးတာလေးပြန်သတိရဒါဒါနာကိုနမူနာပြောတာပေါ့နော်ကုသိုလ်ပူနွေးရမယ်ဆိုတာကဒါနာတစ်ခုတည်းကိုဆိုလိုတာတော့မဟုတ်ပါဘူးအဲ့တော့ဘာပစ္စည်းဝတ္ထုလေးပဲတွေ့လိုက်တွေ့လဲအော်ဒါလေးငါလူဘူးတယ်ဒါလေးငါလူဘူးတယ်နဲ့လူကယ်ဘူးတာလေးပြန်သတိရလိုက်ရင်လည်းပဲကုသိုလ်မှတ်တမ်းစာအုပ်ထဲမှာရေးမှတ်ထားလို့ပြန်ဖတ်ပြီးကုသိုလ်ပူနွေးတာမျိုးမဟုတ်ပေမဲ့လို့လေကုသိုလ်ပူနွေးမသွားနိုင်ဘူးလားသင်္ကန်းလေးမြင်လိုက်တဲ့နဲ့သင်္ကန်းလူကယ်ဘူးတဲ့ကုသိုလ်သတိရလိုက်ပေါ့အင်းကြီးမြင်အင်းကြီးလူခဲ့ဘူးတဲ့ကုသိုလ်လုံးကြီးမြင်လုံးကြီးလူခဲ့ဘူးတဲ့ကုသိုလ်တတိယလိုက်ယုံမဲ့ပေါ့လမ်းမှာသွားတယ်ကားလမ်းမှာသွားတယ်ဆိုရင်လည်းလမ်းလူခဲ့ဘူးတဲ့ကုသိုလ်ပြန်တတိယလိုက်ပေါ့ဘယ်တော့ကလူခဲ့ဘူးလဲမနေ့ပြန်စဉ်းစားရတယ်ဆိုရင်လည်းလမ်းလူတစ်ခုခုမြင်မြင်လေးသွားလှူလိုက်ပေါ့လမ်းမှာသွားတယ်တံမီတိုင်းတွေတွေ့နေတာပဲမိတိုင်းလူခဲ့ဘူးတဲ့ကုသိုလ်မိသီးလူခဲ့ဘူးတဲ့ကုသိုလ်လက်စစ်ကြိုးတွေမိကြိုးတွေလူခဲ့ဘူးတဲ့ကုသိုလ်တွေပြန်စဉ်းစားလိုက်ပေါ့ဘာပစ္စည်းဝတ္ထုလေးပဲတွေ့ပေါ့နောက်ဆုံးပန်းနေတွေ့တယ်ဆိုရင်လည်းဖယားကိုပန်းလှူတဲ့ကုသိုလ်တွေပြန်စဉ်းစားလိုက်ပေါ့ဆိုင်တယ်ပြန်ဘာပစ္စည်းလေးပဲတွေ့တွေ့ဒါလေးလှူဘူးတယ်ဒါလေးလှူဘူးတယ် ਨੇ တတိယလိုက်မယ်ဆိုရင်လေကုသိုလ်ပူနွေးမသွားဘူးလားဘာပစ္စည်းဝတ္ထုပဲ3ဆွဲ3ဆွဲကို3နဲ့ပစ္စည်းဝတ္ထုလေး ਨੇ အလားတူပစ္စည်းဝတ္ထုလှူခဲ့ဘူးတယ်လေးပြန်စဉ်းစားရင်လေပြည်ပြီးအဟောင်း ਨੇ ကုသိုလ်ပူနွေးသွားတာပဲနေတိုင်းထမင်းစားနေတာပဲထမင်းစားတာ ਨੇ တပိုင်းနဲ့တည်းထမင်းလှူခဲ့ဘူးတဲ့ကုသိုလ်ထမင်းကြွေးခဲ့ဘူးတဲ့ကုသိုလ်ဆွမ်းကပ်ခဲ့ဘူးတဲ့ကုသိုလ်တွေပြန်စဉ်းစားလိုက်ပေါ့အချိန်အထူးပေးရရဲ့လားဘယ်နေ့ဘယ်ရက်ကဘယ်ကြောင့်နဲ့မှတန်ဃာတော်ကိုဆွမ်းကက်ခဲ့ပူပါれမှတ်တမ်းစာကိုဖတ်ပြီးတော့မှဆွမ်းအလှကုသိုလ်ကိုပြန်သတိရတာမျိုးမဟုတ်ဖက်နဲ့ကိုထမင်းစာတိုင်းထမင်းစာတိုင်းယန္တာမဏိများဆိုလဲကိုဆွမ်းစာတိုင်းဆွမ်းစာတိုင်းဆွမ်းလှကွေးတဲ့ပူတဲ့ကုသိုလ်လေးပြန်ဆွမ်းစားလိုက်ပေါ့တခုမကြံအကုန်လုံးပြန်မှတ်မိဖို့တော့မလွယ်ဘူးပေါ့အဲ့လိုတွေ့ရင်မြင်ရင်သုံးဆွဲရင်နဲ့ကိုတွေ့မြင်သုံးဆွဲတဲ့ပစ္စည်းဝတ္ထုကိုအကြောင်းပြုပြီးတော့ဒီပစ္စည်းဝတ္ထုမျိုးလှခဲ့ဘူးတာပြန်ဆွမ်းစားတဲ့အခါမှာတော့တခုမကြံမမှတ်မိနိုင်ဘူးတခုမကြံမှတ်မိခြင်းတော့ခုနကပြောသလိုကုသိုလ်မှတ်တမ်းလေးသာရေးထားပေါ့ဒါမဲ့လို့မကြမ်းမကြာဆွမ်းကပ်ဖူးတယ်ဆိုတော့ဆွမ်းလှူတတိမရနိုင်ဘူးလားတတိရတာပဲဒါကြွားပြောတာတော့မဟုတ်လေပြောရင်လည်းခေါင်းထဲပေါ်လာလို့ပြောရမယ်ဆိုလို့ရှင်ဦးစင်းတို့ဆွမ်းစားပြီးဆိုတော့လာစဉ်လာစဉ်ဆွမ်းလှူနေတဲ့ကုသိုလ်လေးပြန်တတိရဦးစင်းတို့တထုံမှာရှိပါရမီပရိသေစာသင်တိုင်းဆိုပြီးတော့တည်ထောင်ထားအဲ့ဒီမှာစတည်ထောင်ပြီးတော့စတည်ထောင်တဲ့လာကနေစပြီးတော့ပေါ့လေဦးစင်းတို့ရဲ့မွေးနေ့ကဟိုဇန်နဝါရီ9ရက်နေ့ဆိုတော့လာတလာရဲ့ကိုရည်နေတိုင်းကိုရည်နေတိုင်းအာယံစွန်းဆက်ကတ်တယ်။တန်ခါဘာတရားလောက်အဲ့ဒါလာစဉ်တလာနဲ့တလာမထက်အောင်ပေါ့လေ။ဒီလာကျက်စီတင်ဆွမ်းဆိုလို့ရှိရင်နောက်တစ်ပတ်ကျတော့ကြာဆန်ကျော်ပေါ့။စသည်အဖြစ်ပေါ့။ဆန်နလာကိုဆန်နှမျိုးလုံးဝကိုမထက်စီရအောင်။ဒါအစာပိုင်းတော့ကတော့ဆန်နှမျိုးတွေမကောက်ပေါ့လေ။အမျိုး20 30ရှိရှိသေးများအာယံစွန်းအာယံစွန်းနေနဲ့ကက်ခွင့်ရှိတဲ့အရာမှန်သမျှဆွမ်းမှန်သမျှအကုန်လုံးကတ်လိုက်တယ်။ကတ်ပြီးတော့မှဒီဆန္ဒဘောရာကောက်ခံတာပေါ့စာပေလေးတွေနဲ့ရေးထားပြီးတော့ကိုရင်တွေကိုကိုရင်တို့ဖခင်ကိုရင်တို့နေတပ်ပါရအဖြစ်ဆုံးဖြစ်တဲ့အာယံစွန်း10မျိုးကိုတန်းစီပြီးတော့ရေးပြီးတော့မူပါနဲ့ဆိုပြီးတော့ဥစဉ်တော့စာပေလေးကိုရင်တွေအကုန်လုံးကိုစာပေတရွက်စီဝေလိုက်တာနံပါတ်10ခုပေးထားတာဘာဖြစ်မှာကိုရင်တွေနှစ်သက်ဆုံး10မျိုးစည်ရင်းကောက်လိုက်တာလေစည်ရင်းလေးကောက်လိုက်ပြီးတော့မှတချို့ကလည်းဘာတရားတပါးနဲ့တပါးတော့မတူဘူးပေါ့ဒါမဲ့လို့လည်းစစ်တမ်းနေအားလုံးပေါင်းပြီးတော့ရေပုံရပြန်ပြီးတော့ဖြန်းဖြန်းချင်းပြန်တွက်လိုက်တဲ့ခါကျတော့ဟိုကျက်စီထမင်းလိုပဲအရက်ထဲမှာတော့ကျက်စီထမင်းပေါ့လေတန်ဃာကြီးအသုံးလုံးကျတော့ကျက်စီစွမ်းပေါ့အဲ့ဒီကျက်စီစွမ်းကအနှစ်သက်ဆုံးဖြစ်နေတော့အဲ့ဒါဟိုတုန်းကဆိုတော့အဲ့ဒါမကြာကတ်ဖြစ်တာပေါ့တလာချာနှစ်လာချာနောက်ပိုင်းတော့လည်းမထန့်အောင်ဆိုပြီးတော့တက်လာပဲကတ်တော့တာပေါ့လေဇန်နဝါရီလဥစဉ်မိုးရီလမှာတော့အမြဲတမ်းကျက်စီစွမ်းကတ်ဖြစ်တာပေါ့စားကျင်လာခဲ့ကြနော်ဟုတ်လားတထုံလာအောင်မှာပေါ့လေတထုံကအဲ့ဒီမှာစာသင်တိုင်းမှာဇန်နဝါရီ9ရက်နေ့ဆိုတော့ကျက်စီစွမ်းပေါ့ဖေဗရူလာ9ရက်ကျတော့နောက်တစ်ခုစသည်အဖြစ်ပေါ့လေအဲ့ဒါ12လမထန့်အောင်လို့သတ်မှတ်ပေးထားတာပေါ့
Ara ko song phong pi lai dai song phong pi lai dai. Phaya mu shi de tang garo myo ko me ma tho song pho sin khwe me ma lu ran mu so ba de. Ayan son ku ye ni dai ku ye ni dai. La san ku ye ni dai la san ku ye ni dai. Ayan son sa ka lu ran ma de. Phaya de pi de lu ran ne song li de phong pi de yahanda mani mya tang garo mya priya priba tadana lo a thong nai ja ba si. Tika garo tamni jo sadana so de tamni jo sa wa ri ko tika pu cha ra so ro we need in ngou do ri dhamma bara ri phaya ho pali do ri tin yan le che nai ja ba si. ကိုယ်လွဲ့တဲ့ဆွမ်းလေးဖုံးမပြီးတော့ဒီစာတွေလေးလာဒီကိုယ်ရင်နေရဲ့နှလုံးသားထဲမှာကိုယ်ရင်ရဲ့စိတ်အစဉ်မှာဝီနီတရားတော်တွေအင်္ဂုတ္တပါဠိတော်မာလာတဲ့တရားတော်တွေဓမ္မပရမာလာတဲ့တရားတော်တွေပြန့်နှံ့သွားတဲ့ပုံလေးကိုအာယံပြုပြီးတော့ပီတိလေးဖြစ်လိုက်တာပေါ့ပီတိလေးဖြစ်လိုက်တဲ့ဆိုတော့ကိုကုသရောက်ွယ်လို့ဒီကမှဟုတ်ပါဘူးတသနာတော်ကိုပူဇော်ပါတယ် ကိုရင်ယဟန်တာမဏိကိုဆွမ်းကတာလာတဲ့အာယံမပြုဘဲနဲ့ယဟန်တန်ဃာတော်ကြီးရဲ့နှလုံးသားထဲမှာရှိတဲ့ဓမ္မကိုအာယံပြုပြီးတော့အဲ့ဒီဓမ္မကိုပူဇော်ပါတယ်ဒီဆွမ်းလေးတွေဖုံးပြီးပြီးတော့ပရိယတ်တိသာသနာတော်ဝင်ထန်းဆောင်ဒီတရားတော်တွေကိုပြန်နှံ့အောင်ဖြန့်ချိယဟန်ရှင်လူတွေကိုပြန်ပြီးတော့ဟောပြောလို့ရေးသားလို့ပို့ချလို့စသဖြင့်ပေါ့လေညဆောပြန့်ရှင်ရဲ့တရားတော်ညဆောပြန့်ရှင်ရဲ
အဲ့ဒါဆိုတော့ကဲဆုံးကိုဆုံးဖို့ပြီးတိုင်းဆွမ်းလူလေးတတိယလို့မရဘူးလားအဲ့လိုရတယ်ဆိုတော့အကြောင်းလေးကိုနမူနာလက်တွေ့အနေနဲ့ပြောပြတာနော်အဲ့တော့လာစဉ်ကန်းနေတာဆိုတော့လည်းပဲကိုယ့်ရဲ့နေကတဲ့ဆိုတော့ဆယ်ရက်ဆက်တည်းဆယ်နှစ်လောက်တော့ဟိုဒီတိုင်းတတိယသေးတာပေါ့တမင်ကြီးဆိုတော့နှလုံးမသွင်းရင်တတိယပါမလားမရဘူးအဲ့ဒါကြောင့်လည်းစောက်ထဲမှာတွေ့သူ့မှတ်မနေတော့ဘူးပေါ့လ
ဆိုကိုကတတိယပြီးတော့ကျူပြီးတော့ယဟန်ကိုကတ်မဲ့ဆုံးကိုဖုံးမိရမဲ့တန်ဃာတော်တွေကိုလည်းကျူပြီးတော့မေတ္တာတွေပွားများထားတာပေါ့ဝေယဝဆချက်ပြုတ်ပြီးရမဲ့သူတွေလည်းကျူပြီးတော့မေတ္တာတွေပို့ထားတာပေါ့ငုံစင်းလုံးကြောက်တော့လည်းမပို့ပါဘူးเนาะအဲ့လိုအဖြစ်ပေါ့လေကုသိုလ်ပူနွေးဖို့ဆိုတာလည်းအရေးမကြီးဘူးလားပြူပြီးအဟောင်းနဲ့လေကုသိုလ်ပူနွေးရမယ်ကုသိုလ်မှတ်တမ်းရေးထားပြီးပြန်ပြန်ဖတ်သွားခြင်းလည်းပြူပြီးအဟောင်းနဲ့ကုသိုလ်ပူနွေးလို့ရတယ်ကိုမြင်တွေ့သမျှကိုသုံးဆွဲသမျှပစ္စည်းဝတ္ထုမြင်တွေ့တိုင်းသုံးဆွဲတိုင်းဒီမြင်တွေ့တဲ့ပစ္စည်းဝတ္ထုသုံးဆွဲတဲ့ပစ္စည်းဝတ္ထုနဲ့အလားတူပစ္စည်းဝတ္ထုလှူခဲ့ဖို့ဒါလေးပြန်စဉ်းစားလိုက်ရင်လေပြူပြီးအဟောင်းနဲ့ကုသိုလ်ပူနွေးသွားပါတယ်နေတိုင်းရေချိုးနေတာပဲရေချိုးတိုင်းရေရင်းရေကန်လှူခဲ့ဖို့တဲ့ကုသိုလ်ပြုထခဲ့တယ်ဆိုရင်ပြန်စဉ်းစားလိုက်ပေါ့ရေဘယ်မှာရေရင်းလှူခဲ့ဖို့တယ်ဘယ်မှာရေကန်နဲ့လှူခဲ့ဖို့တယ်ရေချိုးလိုက်တဲ့ခါမှာရေမချိုးခင်ကပူလောင်နေတယ်ရေချိုးလိုက်တော့အေးချမ်းသွားတယ်အော်ရေကအင်မတန်ကြိုးကြီးမာတာပဲခုနကတော့နေရထိုင်ရခက်လိုက်တာပူလောင်ပြီးတော့နေလို့ထိုင်လို့မကောင်းခုအေးချမ်းပြီးတော့သွားတယ်ကြည်လင်ပြီးတော့သွားတယ်ရှင်လန်းပြီးတော့သွားတယ်လန်းလန်းဆန်းဆန်းနဲ့တက်ကြွပြီးတော့သွားတယ်ခုနကတော့အလုပ်တွေလုပ်ချင်းကငြင်းစိတ်သိမ့်မရှိခုရေချိုးလိုက်တော့လန်းလန်းဆန်းဆန်းနဲ့အလုပ်တွေလုပ်ချင်းတဲ့စိတ်ထက်သန်လာတယ်အလုပ်လုပ်ချင်းတဲ့စိတ်တွေပူပြီးတော့ပေါ်လာတယ်အော်ငါလှူလိုက်တဲ့ရေတွင်ရေကန်ကရေသုံးဆွဲကြတဲ့ပုံပုံတွေလေအခုငါခန်းစားနေရတဲ့အကျိုးမျိုးခန်းစားကြရမှာပဲငါလှူလိုက်တဲ့ရေတွင်ငါလှူလိုက်တဲ့ရေကန်ကရေကိုချိုးပြီးတော့ငါအခုခန်းစားရသလိုကြည်ကြည်လင်လင်ရှင်ရှင်လန်းလန်းလေးဖြစ်ကြပါစေနဲ့အာယုပြုမေတ္တာပွားများလို့လည်းမရဘူးလားအော်ကိုလှူလိုက်တဲ့ရေအလူဟာအလူကံပုံပုံတွေပေါ်မှာအခုလိုမျိုးအကျိုးသက်ရောက်သွားပါလားလို့လေအာယုပြုလို့ရသွားတယ်ဒီတိုင်းပဲဆိုလို့ရှိရင်ရေလူလှူထားတဲ့ဆိုတဲ့နဲ့ပြီးသွားတာပေါ့ရေရဲ့အကျိုးကိုရည်သုံးဆွေးရခြင်းရဲ့အကျိုးကိုကိုကိုနိုင်ချက်ချင်းလည်းငင်လက်တွေခံစားနေရတဲ့အခိုက်အတန့်လေးမှာအာယုံပြုလိုက်တော့အော်ငါအခုခံစားနေရတဲ့ကောင်းကျိုးမျိုးသူတို့တွေခံစားသွားရမှာပါလားဝမ်းသာစရာကောင်းလိုက်တာခံစားကြရပါစေနဲ့မေတ္တာလေးပွားနေတော့ပြုပြီးအဟောင်းနဲ့ကုသိုလ်ဒါနကုသိုလ်အသစ်တစ်ခုထပ်ဖြစ်အောင်နဲ့မကဘူးအဲ့ဒီဒါနကုသိုလ်ကလည်းအည်သွေးတွေပြေဝသွားတယ်မေတ္တာတွေနဲ့မှထုံမွန်းတဲ့ကုသိုလ်ဖြစ်သွားတာကိုဒါနကိုအကြောင်းပြုတော့မေတ္တာဘာဝနာလည်းဖြစ်မသွားဘူးလားတရဝအလုံးကျမ်းမှချမ်းသာကြပါစေလို့အတလုပ်ပို့တဲ့မေတ္တာမျိုးမဟုတ်ဘူးကိုလှူလိုက်တဲ့ရေတွင်းရေကန်ကရေကိုအသုံးပြုပြီးတော့ကျမ်းမှချမ်းသာကြပါစေကိုလှူလိုက်တဲ့ရေတွင်းရေကန်ကကိုရေတောက်တဲ့ခါလည်းဒီတိုင်းမဟုတ်ဘူးရေတောက်လိုက်လို့ရှိရင်ခန္ဓာကိုယ်မှာသတိထားကြည့်လိုက်အားရရှိသွားတယ်ကြည်လင်လန်းဆန်းသွားတယ်ဉာဏ်ဤကြည်သွားတယ်အဲ့ဒါလေးအရင်ပြီးပြီးတော့ကိုလှူလိုက်တဲ့ရေတောက်သမားတဲ့သူတွေလည်းခုလိုအကျိုးလေးတွေရသွားမှာပဲကြည်လင်ကြပါစေရှင်လန်းကြပါစေအေးချမ်းကြပါစေအလုပ်တွေလုပ်နိုင်ကြပါစေစသည်အဖြင့်မေတ္တာလေးပွားလိုက်ရုံပဲပေါ့အဲ့လိုဆိုတော့ဒါနကုသိုလ်လေအစ်စ်ထပ်ပြီးတော့ဖြစ်တဲ့အပြင်အဲ့ဒီဒါနနဲ့ဆက်ဆက်ပြီးတော့ကိုယ်လုပ်တဲ့အလုပ်နဲ့ဆက်ဆက်ပြီးတော့မေတ္တာဘာဝနာတွေလည်းဖြစ်မသွားဘူးလားဖြစ်သွားတယ်အတိတ်ကဒါနကုသိုလ်ပြန်တရိယာပြီးတော့ကုသိုလ်ပူနွေးတာနဲ့မကားတော့ဘူးခုလောလောဆယ်မှာကိုမေတ္တာဘာဝနာကုသိုလ်တွေဖြစ်ပြီးတော့ကုသိုလ်ပူနွေးသွားတာ
ဒါကြောင့်ပြူပြီးအဟောင်းနဲ့လည်းကုသိုလ်ပူနွေးအောင်ကြိုးစားကြရမယ်ဒါလားဆိုပြူပြီးအဟောင်းနဲ့ပတ်သက်လို့သဘောပေါက်ပါပြီနော်ဒါကြောင့်ဆိုလိုက်ပေါ့အချိန်တိုင်းမှာကောင်းမှုသာထက်စွာပြုရမည်ထက်စွာရဲ့အဓိပ္ပာယ်တော့နောက်မှပဲရှင်းပြတော့မယ်နော်ထက်စွာဆိုတာထက်ထက်တန်တန်တက်တက်ကြွားကြွားလှိုက်လှိုက်လဲလဲဆိုတဲ့အဓိပ္ပာယ်ပါပဲအချိန်တိုင်းမှာကောင်းမှုသာထက်စွာပြုရမည်သုံးခါဆိုလိုက်ကုသိုလ်တွေပူနေဖို့ဆိုရင်ချိန်တိုင်းချိန်တိုင်းမှာဗ ారి လောက်အောင်မှာတော့ကုသိုလ်ကောင်းမှုတွေပြုနေရမှာဒီနေ့လှူတဲ့ဗိမ္မာန်တော်ကြီးကလည်းဒကာကြီးဥွှေကွယ်လွန်သွားတဲ့ဒကာကြီးဥွှေကိုယေစုပြီးတော့ဒကာမကြီးတော်ပြုံးတို့မိသားစုတွေသာသမီမြေမြတ်တွေလှူဒန်းကြတာဗိမ္မာန်နာမည်ကဗ ారి တော့ဓမ္မေတက်ကဘာလို့ဓမ္မေတက်ကဆိုတော့တိပ္ပယဓမ္မေတကဆိုတော့ပါဠိလိုလေမြန်မာလိုကြတော့ပါတော့ဓမ္မေတကဆိုပုတ်ဆက်လိုက်တော့ဓမ္မဤတကပေါ့ဓမ္မနဲ့ဤတကနဲ့နှစ်ခုပေါင်းပြီးတော့ဆက်လိုက်တဲ့ခါကျတော့အေဆိုတဲ့ဟာမနှလုံးစင်ကအေဆိုတဲ့အတန်နဲ့ပေါင်းလိုက်တော့မေဖြစ်သွားတာဒါကြောင့်ဓမ္မေတကဓမ္မဆိုတာတရားဤတကဆိုတာရှာမိတာဓမ္မကိုရှာမိတဲ့ဒီအကြောင်းဆိုတော့ဓမ္မကိုရှာမိတဲ့နေရာပေါ့အကြောင်းလို့ပြောမှဆိုတဲ့ဓမ္မကိုရှာမိတဲ့အကြောင်းပေါ့ကဲဒီနေရာလေးဒီနေရာလေးဟာဒီအဆောက်အုံဟာဓမ္မကိုရှာမိတဲ့အဆောက်အုံဓမ္မကိုရှာမိတဲ့နေရာလို့ဆိုလိုတာပေါ့ဓမ္မဆိုတာကတရားတွေတော့အများကြီးရှိတာပေါ့လေဒါနတရားသီလတရားသမထတရားဝိပဿနာတရားစသဖြင့်ပေါ့ခြုံငုံပြလိုက်တော့ကုသိုလ်တရားပေါ့အဲ့တော့ကုသိုလ်တရားရှာမိသိသိတဲ့နေရာကိုဘာလို့ခေါ်တာလဲဓမ္မေတကလို့ခေါ်တာကုသိုလ်တရားတွေအများအားရှာမိနေတယ်ဆိုရင်ကုသိုလ်တွေပူနေမှာတော့လားအဲကုသိုလ်ပူနေဖို့အဓိကဆိုတာလေဟောပြတာနော်တိမ်နာမဲအကြောင်းနာမဲကဓမ္မေတကအကြောင်းဆောင်ဖြစ်နေတဲ့အတွက်ကြောင့်မလို့ကုသိုလ်တရားတွေအများအားရှာမိသိသိနေတယ်ဆိုမှတော့ကုသိုလ်တွေပူနေမှာတော့လားကုသိုလ်ကလည်းဘယ်အချိန်မှရှာမှာလဲဆိုရင်အချိန်တိုင်းမှာဆိုတဲ့အတိုင်းအချိန်တိုင်းကိုပဲကုသိုလ်တွေရှာမိကြရမှာအဲ့တော့ပြူပြီးအဟောင်းလေးပြန်တရီရပြီးတော့လေကုသိုလ်ရှာမိပေါ့အချိန်တိုင်းမှာဆိုရင်ပေါ့ခုနလိုပေါ့ဆွမ်းစားတဲ့အချိန်ထမင်းစားတဲ့အချိန်မှာလေဆွမ်းကုသိုလ်ထမင်းကုသိုလ်တွေပြန်စဉ်းစားလိုက်တော့ပြူပြီးအဟောင်းနဲ့ကုသိုလ်ပူနေမသွားဘူးလားကုသိုလ်ကအတိတ်ကပြုခဲ့တဲ့ကုသိုလ်ကိုပြန်စဉ်းစားတာမို့လို့သာအဟောင်းလို့ပြောရပေမဲ့တကယ်ဖြစ်တာကတော့ခုလောလောဆယ်မှာဖြစ်တာနော်ခုလောလောဆယ်ပြစ္ဆုတ်ပံမှာပဲဖြစ်တာအဲ့တော့ပြူပြီးအဟောင်းနဲ့လေကုသိုလ်ပူနေရမယ်နောက်တစ်ခုကပြူစဲအသစ်နဲ့လေကုသိုလ်ပူနွေးရမယ်ပြုစေတဲ့ဆိုတော့ခုတလောဆက်ကိုပြုနေတာပေါ့ခုတလောဆက်ကိုပဲဆွမ်းလောင်းနေတယ်ဆိုရင်ပြုစေကုသိုလ်နဲ့ကုသိုလ်ပူနွေးတာပေါ့အခုဆိုလို့ရှိရင်ခုတလောဆက်ပြောမယ်ဆိုရင်တရားဟောတဲ့ကုသိုလ်တရားနာတဲ့ကုသိုလ်တွေနဲ့တရားဟောတဲ့ပုဂ္ဂိုလ်မှလည်းတရားဟောတဲ့ကုသိုလ်နဲ့ကုသိုလ်ပူနွေးနေတယ်တရားနာပိဋကများဆိုလည်းတရားနာတဲ့ကုသိုလ်နဲ့ကုသိုလ်ပူနွေးမနေဘူးလားကုသိုလ်ပူနွေးတာပြုစေအသစ်နဲ့ကုသိုလ်ပူနွေးတာအဟောင်းနဲ့ပူနွေးတာမဟုတ်ဘူးနော်ခုလောလောဆယ်ကိုတရားဟောတဲ့ကုသိုလ်တရားနာတဲ့ကုသိုလ်ကိုပြုနေစေဖြစ်တဲ့အတွက်လောလောဆယ်ပြုနေစေတရားဟောတရားနာကုသိုလ်နဲ့ကိုကုသိုလ်ပူနွေးနေတာအဲ့တော့ပြုစေအသစ်နဲ့လည်းကုသိုလ်ပူနွေးနေရမှာပဲအချိန်တိုင်းနေတိုင်းကုသိုလ်အသစ်အသစ်တွေထပ်ထပ်ပြီးတော့ပြုနေရမှာပေါ့အမှန်ကတော့ကုသိုလ်ပူနွေးတဲ့ဆွေးနေရမှာအဟောင်းနဲ့ပူနွေးတဲ့ဆိုတာကကုသိုလ်မှတ်တမ်းစောက်လေးဖတ်လို့ပူနွေးတယ်ကိုတွေးမြင်သုံးဆွဲတဲ့ဝတ္ထုလေးအကြောင်းပြုပြီးတော့ပြန်စမ်းစားလို့ကုသိုလ်ပူနွေးတယ်ဆိုပေမဲ့အတိတ်ကလူကြတဲ့ကုသိုလ်ဆိုတော့နီနီနာနာဆိုတော့စိတ်ထဲမှာဟိုပီတိတွေစေတနာတွေကထင်းထင်းရှားရှားတဖောဖောဖြစ်ပြီးမဲ့နည်းနည်းလေးဝေးသွားပြီးရဲ့နည်းနည်းချားသွားပြီးလာလီနည်းနည်းလေးချားသွားပြီးဆိုတော့ပြန်သတိရတယ်ပဲထားအောင်တော့စိတ်ထဲမှာဒီလောက်ကြီးမခံစားရတော့ဘူးတိတိတသာထင်းထင်းရှားရှားကြီးမခံစားရတော့ပြုပြီးကစားလိုက်တော့စိတ်ထဲမှာတရာဝရိယသတိသမารိပညာသူတော်ကောင်းတဲ့တွေမေတ္တာကရုဏာစားတဲ့သူတော်ကောင်းတဲ့တွေကပူပူနွေးနွေးဖြစ်မနေတော့ဘူးပေါ့ဒါကြောင့်ကိုယ့်ရဲ့အတိတ်အနီးနီးကက်ကက်ကလေးမှလည်းပြုထားတဲ့ကုသိုလ်ရှိနေဖို့လိုတယ်ခုလောလောဆယ်မှလည်းကုသိုလ်ပြုနေဖို့လိုတယ်နောက်အနာဂတ်နီးနီးကက်ကက်မှမနေ့ပြန်မှဖြစ်ဖြစ်နောက်တစ်ပတ်မှဖြစ်ဖြစ်နောက်လမှဖြစ်ဖြစ်နောက်လအနည်းငယ်အကြာမှပဲဖြစ်ဖြစ်ပြုဖို့ရည်စူးထားတဲ့ပြုဖို့ရည်ဝဲထားတဲ့ပြုဖို့စီစဉ်နေတဲ့ပြုဖို့ပြင်ဆင်နေတဲ့ကုသိုလ်ကောင်းမှုလည်းအစဉ်အသင့်ရှိနေတဲ့နဲ့
ဒါမှအဲ့ဒီကုသိုလ်လေးအာရုံပြုပြီးတော့ကုသိုလ်စိတ်တွေပူနွေးသွားတာပေါ့အဲ့တော့ဒါနာကုသိုလ်နဲ့ပတ်သက်လို့ပြောမယ်ဆိုရင်ပြုပြီးဟောင်းလို့ထက်ဆိုင်ပြုဖို့ရည်စူးထားတဲ့ကုသိုလ်လေးအစင်းသင်းရှိနေမယ်နောင်ပြုမဲ့ကုသိုလ်မနေ့ပြန်နောက်လာစသည်အရှင်ပေါ့လေအနာကနိနိကကမှာပြုမဲ့ကုသိုလ်တွေကြိုတင်ပြင်ဆင်နေတဲ့အချိန်မှာကုသိုလ်စေကပို့ပြီးတော့တောင်းပူနွေးသေးတယ်ဘယ်နေ့ဘယ်ရမှာဘာလေးလှူရမယ်ဘာလုပ်ရမယ်အဲ့ဒီတွေဘာတွေဝေရချမ်းရအောင်မယ်ဘာတွေညာတွေနဲ့စသည်ဖြင့်ကြိုတင်ပြင်ဆင်နေတဲ့အချိန်မှာဒီကုသိုလ်အလုပ်ကြီးတဲ့မှာပဲစိတ်ကအမြဲတမ်းရောင်းနေတဲ့အတွက်ကြောင့်ကုသိုလ်တွေပူနွေးမနေဘူးလားပူနွေးနေတယ်ပြုပြီးသားကုသိုလ်ပြန်စဉ်းစားတဲ့ဆိုင်ပြုဖို့ရည်ရွယ်ထားတဲ့ကုသိုလ်တွေကြိုတင်ပြင်ဆင်နေတဲ့အချိန်မှာပူပြီးတော့ကုသိုလ်ပူနွေးသေးတယ်နော်ပြီးသွားရင်တော့မကဲခုမှပဲစိတ်နှလုံးဒုံဒုံချနိုင်နေတယ်ဆိုပြီးတော့တချို့ကလည်းပဲမေ့မပြစ်လိုက်တော့ဘူးလားဟင်းငနဲ့ဆိုပြီးတော့လေခုမှပဲဟင်းချနိုင်နေတယ်ဆိုပြီးတော့တခါတည်းပြီးသွားတဲ့ကုသိုလ်တိတ်တရိဟာကဲအဲ့ဒါလေးဘာမှလာမပြောနဲ့အေးစေးနားပြစေအောင်ဆိုပြီးတော့ပြီးသွားလို့ရှိရင်တော့မှအဲ့ဒါပေါ့သွားသေးတာကြိုတင်ပြင်ဆင်နေတဲ့ချိန်ဆိုတော့တက်တက်ကြောကြောထက်ထက်တန်တန်နဲ့ဒေါင်းစီအောင်အကွက်စီအောင်လူလူသေးမရှိအောင်ဟာခွက်မရှိအောင်ဆိုပြီးတော့ကြိုတင်ပြင်ဆင်နေရတဲ့ကိုစိတ်တွေကလည်းတဲကြွခန္ဓာကိုယ်လည်းတဲကြွပြီးလိုက်လောလိုက်သွားလိုက်လာလိုက်လှုပ်ရှားလိုက်နေကြိုတင်ပြင်ဆင်နေတဲ့ချိန်မှာကုသိုလ်စိတ်တွေထက်ထက်တန်တန်ဖြစ်မနေဘူးလားဖြစ်တယ်ဒါကြောင့်အတိတ်နိနိကကမှာလည်းကုသိုလ်ရှိပါစေအာရုံပြုလိုက်လို့ရှိရင်ချက်ချင်းလက်ငယ်ပေါ်ရမယ်ပေါ့တိတ်ဝေလွန်းတဲ့ဟာကျတော့နေုံစဉ်းစားလိုက်မှဆိုပြီးတော့ကြာမနေဘူးလားကြာတယ်ဘလောက်ပဲကြီးတဲ့ကုသိုလ်ကြီးလုပ်ခဲ့ဘူးလုပ်ခဲ့ဘူးအချိန်တော်တော်ကြာနေပြီဆိုတော့အတိတ်ကကုသိုလ်တွေမင်းကြီးကြီးမားမားလေးပြောစမ်းမှဆိုတော့တော်တော်ပြန်စဉ်းစားယူရမှာနော်အဲ့တော့နိနိကက်ကလေးမှာအစင်းသင်းရှိနေဆိုရင်အရေးအတွက်အဖြစ်မများတံပိုးအဖြစ်မများပြီမယ်လို့လောလောလတ်လတ်ပြုထားတဲ့ကုသိုလ်တွေဆိုတော့တတိယသွားတာပဲတတိယပြီးတော့သဒ္ဓါတရားတွေပိဋိတရားတွေကလည်းအကောင်မောင်းတန်ဖြစ်နေသေးတာပဲဒါကြောင့်အရေးအတွက်နေတာများတာအဓိကမဟုတ်ကုသိုလ်တွေအများရန်သာပြုနေအတိတ်နိနိကက်ကလေးမှာလည်းပြုပြီးသားကုသိုလ်လေးအရင်ပြုစရာအစင်းသင်းရှိနေရမယ်ခုဒီနေ့လောလောဆယ်မှာလည်းပဲနေတာများတာအဓိကမဟုတ်ကုသိုလ်အသေးသေးတွေပြုနေရမယ်နောက်ဆုံးဘာမှဟိုဒါနနဲ့ပတ်သက်လို့ကြီးကြီးကျယ်ဘာမှမလို့တော့ငှက်ကလေးစပါးလုံးလေးတွေဆန်လေးတွေကျွေးတာမျိုးကအဆာပေါ့ခွေးလေးတွေကမုံလေးကျွေးတာမျိုးကအဆာပေါ့စသည်ဖြင့်အဲ့လိုကုသိုလ်တွေရှိမနေသင့်ဘူးလားရှိနေသင့်တယ်အနာဂတ်မှာပြုမဲ့ကုသိုလ်ခုတည်းမှာကြောင်းကြီးရေစဲချတယ်ဆိုလို့ရှိရင်ကြောင်းရေစဲမချခင်မှာပို့ပြီးတော့ကိုတက်တက်ကြောက်ကြောက်မဖြစ်ဘူးလားဖြစ်တယ်ရေစဲချတဲ့နေ့အခုလိုရေစဲချဘွဲအထင်းမဖြစ်နဲ့တရားပွဲကြီးကျင်းပတဲ့ရက်တွေမှာလည်းပဲတမင်တော်မှစဉ်းစားစရာမလိုတမင်တော်အရင်ပြုစရာမလိုဒီကြောင်းအလှကုသိုလ်ကြီးစိတ်ထဲမှာအလိုလိုကိုပေါ်နေတာတရားဝဲကျင်းပါတဲ့ကုသိုလ်ရဲ့လည်းအလိုလိုကိုပေါ်နေတော့တာဒါလောလောဆယ်မှာကိုပြုစဲအသင့်နဲ့ကုသိုလ်ပူနွေးနေတာပေါ့ဒါကြောင့်ကုသိုလ်အသစ်တွေလည်းအများအားပြုနေဖို့လိုတယ်ပြုနေဖို့ဆိုတဲ့နေရာမှာလည်းခုလောလောဆယ်လည်းပြုနေသလိုပြုရန်ရည်ရွယ်ထားတဲ့ကုသိုလ်လည်းနိနိကက်ကမှာအနာဂတ်နိနိကက်ကမှာအစဉ်အသင့်ရှိနေရမယ်အဲ့တော့ပြုစဲအသင့်နဲ့လည်းကုသိုလ်ပူနွေးရမယ်အချိန်တိုင်းမှာကောင်းမှုသာထက်စွာပြုရမယ်ထက်စွာကိုခဏထားလိုက်ပေါ့ချိန်တိုင်းချိန်တိုင်းကုသိုလ်ပြုနေတော့ကုသိုလ်ပူနွေးမသွားဘူးလားဒါနာကုသိုလ်ဆိုတော့စက္ကန့်တိုင်းဘယ်သူမှမလုပ်ပါဘူးစက္ကန့်တိုင်းကြီးလုပ်နေလို့လည်းရတဲ့အရာမျိုးမဟုတ်ဘူးလေဘုန်းကြီးဆွမ်းလို့နေဆိုတော့မှ24နိုင်စက္ကန့်တိုင်းလောင်းရရဲ့လားမလောင်းရပါဘူးကြောင်းဆောက်တယ်ဆိုလည်းပဲဒီကြောင်းဆောက်တဲ့ကိစ္စကြီးကိုပဲစက္ကန့်တိုင်းကြီးလုပ်နေရရဲ့လားဟိုရေစဲမချခင်ဆောက်နေတဲ့ချိန်မှာတော့မှအချိန်တော်တော်များများလေးပေးရအောင်ပဲဆောက်ပြီးသွားလို့ရှိရင်ဒီကြောင်းကြီးတွေပေးရသေးရဲ့လားမပြရတော့ဘူးအဲ့တော့ဒါနကောင်းမှုဆိုတာကလည်းပဲစက္ကန့်တိုင်းကြီးဘယ်သူမှလုပ်နေရတာမဟုတ်လုပ်ရတဲ့အရာမျိုးလည်းမဟုတ်ဘူးလုပ်လို့လည်းမရဘူးပေါ့လေသီလဆိုတာကလည်းရှောင်ကျင်စရာရှိရင်ရှောင်ကျင်မှုပဲဒိဋ္ဌံထားတာစောင့်တည်ထားတာဆိုတော့ရှောင်စရာအာယုံနဲ့ကြုံလိုက်တော့မှပဲရှောင်လိုက်တော့အဖြစ်သီလကုသိုလ်ကြီးလုပ်လိုက်ရတာဆိုတော့သူကလည်းပဲသီလကုသိုလ်လည်းစက္ကန့်တိုင်းကြီးလုပ်နေရတာဟုတ်ရဲ့လားမဟုတ်ဘူးစက္ကန့်တိုင်းလုပ်နေရတဲ့ကုသိုလ်ကဘာပဲရှိတော့မလုံဖက်နဲ့အလိုလိုမရတဲ့ကုသိုလ်တကယ်ကိုစက္ကန့်တိုင်းလုံးမှဒီတစ်စက္ကန့်လုံးမှတစ်စက္ကန့်ရတစ်မိနစ်လုံးမှတစ်မိနစ်ရတစ်နာရီလုံးမှတစ်နာရီရတဲ့ကုသိုလ်ကြတော့ဘာဝနာကုသိုလ်ပေါ့အဲ့တော့ဒါနကလည်းစက္ကန့်တိုင်းကြီးလုံနေစရာလည်းမလိုလို့လုံးမရသီလကလည်းစက္ကန့်တိုင်းကြီးလုံနေစရာမလိုလို့လုံးမရအမြဲတမ်းကုသိုလ်ပူနွေးနေကြတယ်ဆိုရင်ဘာကုသိုလ်ကိုအမြဲတမ်းလုပ်နေရမှာလဲဘာဝနာကုသိုလ်ကိုအချိန်တိုင်းနှီးပါရအောင်လုပ်နေကြရမှာပဲပြုတဲ့အခါမှာတော့အဆင်ပြေတယ်လို့ပေါ့လေဝင်လင်းထွက်လေးလေးမှတ်ဖို့အဆင်ပြေတဲ့အချိန်မှာဝင်လင်းထွက်လေးလေးမှတ်လို့ဖះကုံတော်ပွားဖို့အဆင်ပြေတဲ့အချိန်မှာဖះကုံတော်လေးပွားလို့မေတ္တာလေးပို့ဖို့အဆင်ပြေတဲ့အချိန်မေတ္တာလေးပို့လို့ကိုယ်စိတ်အထာလေးကိုကိုယ်ကိုယ်တိုင်တတိလိထအကဲခတ်ကြည့်ပြီးတော့အခုငါကုံတော်ပွားမယ့်အချိန်မှာလေကိုယ်ကိုတီကိုယ်ကိုဆုံးဖြတ်ပြီးတော့ကုံတော်ပွားမယ့်အချိန်ကုံတော်လေးပွားပေါ့မေတ္တာလေးပွားမယ့်အချိန်မေတ္တာလေးပို့ပေါ့ဆိုတော့ဆွမ်းလောင်းတဲ့ကိစ္စမျိုးလုပ်နေတဲ့အချိန်လူတွေကိုထမင်းနေကြွေးမွေးဧကန်နေတဲ့အချိန်
ဲ့လိုသူတစ်ပါးအတွက်ပေးကျွေးနေတဲ့အချိန်မျိုးကြတော့အဲ့ဒီအချိန်မှာတော့ပြီးတော့ဝင်နေထွက်လေးရှူရွှေရွှေလုံးလို့ဖြစ်ပါမယ်။လောက်တော့လောက်မှာနော်ကြိုးကြကြိုးကြလေးနှာသီးဝါးလေးမှာတတိကအလေးကျန်အားကောင်းပြီးသားပုဂ္ဂိုလ်ဆိုရင်တော့ထမင်းကျွေးတဲ့ကုသိုလ်ဆွမ်းလောင်းတဲ့ဆွမ်းကျွေးတဲ့ကုသိုလ်တွေလုံနေရင်တည်းနဲ့ကိုလည်းကြိုးကြကြိုးကြလေးဝင်နေထွက်လေးမှတ်လို့ဒါမဲ့လို့အဓိကအဖြစ်နဲ့မေတ္တာလေးပွားနေရမှာတန်ဃာတော်ဒီဒီဆွမ်းလေးဖုံးပြီးတော့ကြာမှချမ်းသာကြပါစေစသည်အဖြစ်အဲ့ပေတရေကျွေးတဲ့ဆိုလည်းပဲကိုကျွေးလိုက်တဲ့ထမင်းဟင်းတွေသဘောတော်ခွေရီစားပြီးတော့ကျမ်းမာချမ်းသာကြပါစေအရှင်မြေကြပါစေစိတ်ချမ်းသာကြပါစေခွန်အားပလာတိပြည့်စုံကြပါစေစသည်အဖြစ်ပေါ့လေမေတ္တာလေးပွားနေရမှာပေါ့သူ့အချိန်နဲ့သူ့နေရာနဲ့သူပဲနော်အဲ့တော့သွားရင်လိုင်းနဲ့မြို့တဲ့ဘာဆက်ပတ်ပြီးတော့သွားနေတယ်သွားရင်လည်းရွှေတကွန်စီရီဖူးမျောတယ်ဒါမှမဟုတ်လည်းဖះတဆူဆူပေါ့လေဇီရီတော်တဆူဆူလှမ်းမြင်လိုက်တယ်ဆိုတဲ့လက်အုပ်လေးချီပြီးတော့နမောတတလေးရွတ်လို့အ ਨੇ ဆုံးပေါ့လေဒီရပူပြီးတော့ဆွနိုင်မယ်ဆွနိုင်တဲ့ဣတိပိသောဆိုင်တဲ့ဂုံတော်ကိုပါလေးယူနှုတ်ကထုံမြင်တော့စိတ်ထဲကနေဂုံတော်ကိုပါမြမာလိုလေးပွားလို့ကိုပါလုံးမဟုတ်တော့တပားပေါ်လေကိုအနှစ်သက်ဆုံးအပွားများဆုံးဓမ္မမဟုတ်လည်းပဲကိုဖူးလဲတဲ့ဖခင်နဲ့လည်းလုံးညီထွေးတဲ့ဂုံတော်လေးတစ်ခုခုပွားများလို့အဲ့တော့ဖခင်စီရီတော်ကိုဖူးမြော်လိုက်တဲ့အချိန်မှာဖခင်ဂုံတော်လေးပွားလိုက်ပေါ့ရုပ်ဘောတော်တဆူဆူမြင်လိုက်ရတဲ့အချိန်မှာလည်းဖခင်ဂုံတော်လေးပွားလိုက်ပေါ့ကိုအိမ်ထဲမှာနေတယ်ဆိုရင်တော့မှဟိုဖခင်ကလည်းဖခင်ဆောင်ရှိဖခင်ရှိကဖြတ်သန်းသွားတဲ့အချိန်ဖះရုပ်ဘွားတို့ကိုမြင်လဲတဲ့အချိန်မှာလက်ဥကလေးတစ်ချက်ချီလိုက်ပြီးတော့ဂုံတော်လေးပွားလိုက်ပေါ့စသည်အဖြစ်ပေါ့လေအချိန်နေချိန်ခါနဲ့လိုက်လျောညီထွေးဆိုတာဒီကျင်းတော့ဂုံတော်ပွားမယ့်အချိန်ဆိုတာကိုယ့်ဘာသာကိုသိပြီးတော့ဂုံတော်လေးပွားမေတ္တာပွားမယ့်အချိန်မေတ္တာလေးပွားတရားရကကိုယ်ကိုကျေးဇူးပြုတယ်ဆိုရင်လည်းပဲသူ့ရဲ့ကျေးဇူးလေးအာရုံပြုပြီးတော့ကျမ်းမာချမ်းသာပါစေနဲ့50ချက်လောက်ထပ်တလဲလဲမေတ္တာလေးပွားများလိုက်ပေါ့မေတ္တာအကျွေးမထားပဲနဲ့လေကိုယ့်ဘုကိုယ့်တရားရကကျေးဇူးပြုတယ်ဆိုရင်မေတ္တာမပွားဘဲထားကျေးဇူးကျွေးတင်နေမှာပေါ့အဲ့ဒါယေရှုကြီးမတင်အောင်မေတ္တာအကျွေးလည်းပဲမတင်အောင်တခါတည်းပဲမေတ္တာပို့လေညာအရာဝန်ခံကြီးကြမှာမေတ္တာပို့ဒီတနေ့တနေ့တာအတွင်းကို့ဘုံမှာယေရှုကြီးရဲ့လူတိုင်းစန်းစားတယောက်နှစ်ယောက်လောက်ပဲပေါ်ရင်လည်းပေါ်မယ်တယောက်မကြံအကုန်လုံးပေါ်ရင်မှလည်းပေါ်မယ်ပေါ့အခုပဲယေရှုပြုတယ်အခုပဲချက်ချင်းမေတ္တာပို့လိုက်လဲဆိုတော့တခါတည်းပြီးမသွားဘူးလားပြီးအေးရောဆိုတဲ့သဘောဆိုလိုတာတော့မဟုတ်ဘူးနော်ဟုတ်လားယဟန်သားမင်းဆိုလည်းကို့ဆွမ်းလာကြတဲ့ဆွမ်းကတဲ့တခါတည်းမှာတခါတည်းမေတ္တာပို့လိုက်ပေါ့ညာကြမှာဖျက်ဝတဲ့ခါမှာပို့နေကြမှာမလို့တော့ဘူးလေအေးမသွားဘူးလားအဲ့တော့ဇေယျနဲ့ပုဂ္ဂိုလ်လည်းပဲကိုယ်စည်းဆိုင်လာဝဲတဲ့သူကကိုယ်ကြီးစုရှင်ပဲပစ္စည်းလေးတခုရောင်းလိုက်ရတယ်ဆိုတဲ့ဒီပိုင်းနဲ့အဲ့ဒီဈေးဝဲတဲ့သူကျမ်းမှချမ်းသာပါစေသူ့ရဲ့မျက်နှာလေးကလည်းကိုယ်မျက်စိရှိမှလည်းဝဲတော့ပတ်ဆန့်ရှင်းတော့ဆိုတော့မျက်စိထဲမှာလည်းမြင်နေတာပဲတမင်အာယုံပြန်ဖော်နေစရာတောင်မလိုအဲ့ဒီဝဲသူမျက်နှာလေးကြည့်ပြီးတော့စိတ်ထဲကနေကျမ်းမှချမ်းသာပါစေမေတ္တာလေးပို့လိုက်ပေါ့ပြီးတော့မှဆိုလို့ရှိရင်ဝဲတဲ့သူတယောက်မှကြံကုန်မှတ်မိပါမလားမမှတ်မိဘူးအဲ့တော့အချိန်တိုင်းမှာကောင်းမှုသာဆိုတဲ့အတိုင်းပဲအချိန်တိုင်းချင်းကုသိုလ်ကောင်းမှုပြုဆိုတာဇေယျဇေဝဲလုံနေရင်ကိုယ့်ရဲ့တဏှိတာတမန်ဝန်ကြောင့်လို့လုံနေရင်းနဲ့ကိုပဲကုသိုလ်ကလုံနေရမှာနော်ကုသိုလ်လုံရမယ်ကုသိုလ်လုံရမယ်ဆိုတော့ဟိုတိကြကြီးဖုန်ကြီးဆွမ်းလောင်းမှယဟန္တာမင်းကြီးဆွမ်းကမှဇေယျနေတဲ့ပုဂ္ဂိုလ်ကလည်းပဲဆိုင်မှာအလှခံတဲ့ပုဂ္ဂိုလ်တွေလာမှယဟန္တာမင်းကြီးတိလိုက်ရှင်တွေလာမှအလှခံပုဂ္ဂိုလ်တွေလာမှတကြည်ရွယ်ဦးတွေလာမှလာအလှခံတဲ့ခါမှာထအလှလိုက်မှဒါနကုသိုလ်ဖြစ်တာမဟုတ်ပါကိုယ်လုံနေတဲ့ဇေယျနေတဲ့အလုပ်ကိုပဲစေတနာမေတ္တာလေးထားပြီးတော့အရေးသေးအကောင်းဆုံးဖြစ်အောင်လုပ်နေရင်ဇီယောင်းတဲ့လို့လုံနေနေဘာလုံနေတာလဲကုသိုလ်လုံနေတာဒါကတော့အသေးစိတ်သိခြင်းတော့ဘာပဲလို့လုံတန်အောင်လို့ဆိုတဲ့တရားမှနာကြည့်ပေါ့ဇီယောင်းရင်းနဲ့လဲဒါနသီလသမထဝိပဿနာကုသိုလ်၄မျိုးလုံးရနိုင်တာပဲဝန်ဆောင်မှုကောင်းကောင်းလေးပေးအည်သေးကောင်းကောင်းလေးနဲ့ဝန်ဆောင်မှုကောင်းကောင်းပေးတာကဒါနလीဒါနဆိုတော့ဟိုလိုအလကားကြီးထူလိုက်မှအစ်စ်တွေပေးလိုက်မှအပူတွေပေးလိုက်မှမဟုတ်ပါဘူးအလကားပေးလိုက်မှမဟုတ်ဘူးဝန်ဆောင်မှုကောင်းကောင်းလေးပေးတယ်ဆိုရင်ကိုပဲဒါနကုသိုလ်ဖြစ်နေတာပဲအခြေခံအကြံဉာဏ်မှာကတော့သီလပေါ့မခိုးဘူးမလိမ်ဘူးဆိုရင်လည်းသီလကုသိုလ်ဖြစ်မသွားဘူးလားပဲစီစစ်စစ်ဆိုပဲစီစစ်စစ်တကယ်ဖြစ်ပါစေပေါ့စောင်းစီမယောနဲ့ပေါ့စောင်းစီယောထားတဲ့ဟာကိုပဲစီစစ်စစ်ပါလို့ညာရောက်မယ်ဆိုရင်တော့အကုသိုလ်ဖြစ်မသွားဘူးလားဖြစ်တယ်ပဲစီတပုံတပိဒါပုံတပုံရောက်နေဆိုတပိဒါပုံရောင်းနိုင်ရောင်းနိုင်အကုသိုလ်ဖြစ်နေတာပဲစောင်းစီက30သားယောထားတယ်ပဲစီစစ်စစ်က90သားပဲပါတယ်ဆိုရင်ဒီစောင်းဒီပဲစီစစ်စစ်တပိဒါဆိုတဲ့ပုံရောင်းနိုင်ရောင်းနိုင်ဝဲသူစီကပဲစီ30သားခိုးပြီးသားဖြစ်နေတယ်ပဲစီဆစ်ဆစ်မဟုတ်ပါဘဲနဲ့ပဲစီဆစ်ဆစ်ပါလို့လိန်ညာတဲ့အကုသိုလ်လည်းဖြစ်နေတယ်ပဲစီဆစ်ဆစ်ဆိုတကယ်ပဲပဲစီဆစ်ဆစ်ဆိုရင်အကုသိုလ်ဖြစ်ပါအောင်မလားပဲစီတဲ့ဆောင်းစီရောထားတာကအကုသိုလ်ဖြစ်တယ်ဆိုရင်ပဲစီတဲ့ဘာဆောင်းစီတို့ဘာတို့ဘာစီမမရောဘဲနဲ့ပဲစီတကယ်အစ်စ်ဖြစ်တယ်ဆိုရင်ကုသိုလ်မရဘူးလားယောရကြတော့အကုသိုလ်ဖြစ်ပြီးတော့မယောရကြတော့ကုသိုလ်မရဘူးဆိုရင်တရားမျှတမှုလုံးဝမရှိဘူးအဲ့ဒါကိုတရားလို့လည်းမခေါ်ဘူးဒါကြောင့်တရားဆိုတာကခိုးတယ်လိမ့်တယ်ဆိုရင်အကုသိုလ်ဖြစ်ရင်မခိုးမလိမ့်ရင်ကုသိုလ်ဖြစ်ကိုဖြစ်ရမှာပေါ့ဇီအောင်ဇီဝယ်လောက်တာအလေးခိုးတာအကုသိုလ်မဖြစ်ဘူးလား
အလေးခိုးတာအကုသိုလ်ဆိုရင်အလေးမခိုးတာကုသိုလ်ပေါ့လူတွေထင်တာကအလေးခိုးမှသာအကုသိုလ်ဖြစ်တယ်အလေးမခိုးပဲရောင်းနေတော့ကုသိုလ်ရဲ့လည်းမဟုတ်အကုသိုလ်ရဲ့လည်းမဟုတ်ဒီလိုပဲအတမုံရောင်းလို့လောက်တာပတ်ဆံရှားတယ်စီးပွားရှားတယ်ဆိုမှတော့ကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးလို့ထင်နေကြတာအလေးမခိုးရင်ကိုပဲကုသိုလ်ရမှာတော့ဘူးလားရတော့တယ်အချိန်ကကြာဆုံးတော့သီလကုသိုလ်ပေါ့တမထအနေနဲ့ခုနကပြောသလိုလက်ပွဲသူလာတိုင်းကျမ်းမာချမ်းသာပါစေကျေးဇူးရှင်ကျေးဇူးရှင်ဝယ်တဲ့သူကကျေးဇူးရှင်ပဲလေအဲ့တော့မေတ္တာလေးပို့တော့မေတ္တာဘာဝနာကုသိုလ်ရတယ်ဖရာကုံတော်လေးပွားရင်လည်းရောင်းမယ်ဆိုရင်ကုံတော်ပွားတဲ့တမထကုသိုလ်မရဘူးလားဝယ်သူမလာခင်မှာလည်းဖရာကုံတော်လေးပွားနေလို့ရတယ်ဝယ်ရောင်းရင်ဝယ်ရင်လည်းဒီရောင်းတာဝယ်တာနဲ့ပတ်သက်တဲ့ဖရာကုံတော်လေးပွားလို့ရတာပဲမြတ်စွာဘုရားရှင်ဖြစ်လျက်ဘဝမှာအတ္တမေဝါကြောင့်ဖြူစင်ခဲ့တဲ့အတွက်ကြောင့်မြတ်စွာဘုရားရှင်ရဲ့သွားတော်တွေကဖြူဖွေးတန်ဆင်နေတယ်သွားတော်လေးစေဆွေတော်လေးစုဖြူဖြူရှူပြီးတော့ပြုံးလိုက်တဲ့အခါမှာသွားတော့ပေါ်တဲ့အခါမှာဖြူသောရောင်ကြီးတော်တွေထွက်တယ်ဆိုတာဖြစ်လျာဘဝတန်တရားမှာအတ္တမေဝညောင်ဖြူစင်ခဲ့လို့ဒါဆိုရင်အတ္တမေဝညောင်ဖြူစင်တာဟာကုသိုလ်ဆိုတာမထင်ရှားဘူးလားအတ္တမေဝညောင်ဖြူစင်ခြင်းကြောင့်ဘုရားလောင်းတော်ဟာဘုရားဖြစ်တဲ့အကျိုးကိုဒါရရအဖြစ်ရတယ်ဘေးအတွက်ကောင်းကျိုးအနေနဲ့တော့သွားတော်တွေဖြူဖွေးတန်ဆင်တဲ့အကျိုးရပါတယ်အတ္တမေဝညောင်ဖြူစင်တာတမာဇီဝကြကြနဲ့စီဝါရှာတာပတ်ဆံရှာတာဟာကုသိုလ်ရလို့တယ်ဘုရားဖြစ်တဲ့အကျိုးလည်းရတယ်ဘေးတွေကောင်းကျိုးနေတဲ့သွားတော်တွေဖြူဖွေးတန့်စင်တဲ့အကျိုးလည်းရတယ်လို့ဟောတာပေါ့ဇေယောင်းဇေဝအတ္တမောင်းကြောင့်လို့တာဘာကုသိုလ်မှမရောက်ဆိုရင်ကောင်းရောင်းကောင်းဝယ်နဲ့တမောင်းကြောင့်ငယ်လို့သွားတွေဖြူပါတယ်လို့ဟောပါမလားကုသိုလ်လည်းမရောက်အကုသိုလ်လည်းမရောက်ဆိုရင်သွားတွေဖြူကြအကြောင်းရှိရလားမရှိဘူးဒါဆိုရင်အတ္တမောင်းကြောင့်လို့စီဝါရှာတဲ့လို့ပတ်ဆံရှာတဲ့လို့ဇေယောင်းဇေဝမဟုတ်ဝန်ထမ်းလို့ပဲဖြစ်ဖြစ်အစိုးရဝန်ထမ်းပဲဖြစ်ဖြစ်ကုမ္ပဏီဝန်ထမ်းပဲဖြစ်ဖြစ်ဘာဝန်ထမ်းပဲဖြစ်ဖြစ်ကိုယ်ပိုင်စီးပွားရေးလုပ်ငန်းပဲဖြစ်ဖြစ်ဘယ်အတ္တမေဝဉာဏ်အလုပ်ကိုပဲလုပ်လို့ကိုယ့်အလုပ်နဲ့ပတ်သက်ဆက်ဆက်နေတဲ့ပုဂ္ဂိုလ်တွေပေါ်မှာစည်ရနာမေတ္တာထားပြီးတော့အည်အသွေးအကောင်းဆုံးဖြစ်အောင်လုပ်ပေးနိုင်မယ်ဆိုရင်စီးပွားရှာတဲ့လို့ပတ်ဆံရှာတဲ့အလုပ်ကိုလုပ်နေရင်းနဲ့ကိုပဲကုသိုလ်တွေရမနေဘူးလားရတယ်ကုသိုလ်ဆိုတာတကယ်တော့စိတ်မှဖြစ်တာအပြင်မှာမြင်ရတဲ့ရုပ်ဝတ္ထုပေါ်မှာဖြစ်တာမဟုတ်ဘူးစိတ်ကကုသိုလ်စိတ်နဲ့သာလုပ်နေရင်ကုသိုလ်ဖြစ်မသွားဘူးလားဖြစ်သွားတယ်အဲ့ကြောင့်ကိုနေစဉ်နဲ့မှလုပ်နေတဲ့အတ္တမေဝဉာဏ်အလုပ်နိုင်ငံရေးနဲ့ကိုဘောရည်တည်ဆိုတဲ့နိုင်ငံရေးအလုပ်ပေါ့စီးပွားရေးနဲ့ဘောရည်တည်ဆိုတဲ့စီးပွားရေးလို့ဘယ်လုပ်ကူပဲလုပ်လို့ကိုအလုပ်နဲ့ပတ်သက်နေတဲ့ပုဂ္ဂိုလ်တွေပေါ်မှာစေတနာမေတ္တာထားပြီးတော့အည်သွေးအကောင်းဆုံးနဲ့မှန်မှန်ကန်ကန်ဖြောင်းဖြောင်းမမတ်လုပ်နေမယ်ဆိုရင်ရိုးရိုးသားသားလုပ်နေမယ်ဆိုရင်အဲ့ဒါကကုသိုလ်ဖြစ်မသွားဘူးလားခိုးလိုကြီးတိကျကုသိုလ်လုပ်မှကုသိုလ်ရတာမဟုတ်ဘူးနော်ခိုးလိုကြီးမှကုသိုလ်မဟုတ်ဘူးဒီလိုလေးလဲဆိုတာကဘာလဲတော့ခိုးလိုကြီးဆိုတာကဥမာဖုန်ကြီးဆွမ်းလောင်နာရီအိမ်ပေးပြီးတော့ဆွမ်းနေပါရီကတ်တာအခုလိုကြောင်းနေပါရီဆောက်တာအဲ့ဒါလေးကြတော့ဘာကြီးလဲခိုးလိုကြီးပေါ့လူတွေကကုသလို့ပြောကြတဲ့ခိုးလိုကြီးပေါ့နော်ဒီလိုလေးဆိုတာကကိုယ့်ဘာသာကိုဇေးရောင်းနေတာပဲခင်းကျင်တဲ့တပိဒါရောက်နေတလုံးမကုန်မလျော့စီအောင်တပိဒါဆိုတပိဒါအတိအကျအပြည့်အဝဆိုရင်ကုသရမသွားဘူးလားအဲ့ဒါကြတော့ဒီလိုလေးကုသရသွားတာပေါ့ခိုးလိုကြီးကိုခင်းကျင်တဲ့တပိဒါဖုန်ကြီးသွားတယ်ကြတော့ခိုးလိုကြီးကုသပေါ့ခန်းကြီးတပိဒါအလကားလူရတော့မဟုတ်ဒါပေမဲ့တပိဒါဆိုတပိဒါအတိအကျပဲအပုပ်တွေအပြဲတွေလည်းရောနှောပြီးတော့ထည့်မထားဘူးဆိုရင်ဒီလိုလေးကုသိုလ်ရမှာတော့ဘူးလားအဲ့တော့ဟိုလိုကြီးလည်းကုသိုလ်ရအောင်လုပ်ရမှာပဲဒီလိုလေးလည်းကုသိုလ်ရအောင်လုပ်ရမှာပဲကိုသားသမီးကိုအိမ်မှာကိုကမိဘနေရာမှာနေကိုသားသမီးကလည်းသူ့ဝင်ဝင်နဲ့မရက်တည်နိုင်သေးကိုကြွေးတာပဲစားနေရတယ်ကိုသားသမီးဘောမှာစေတနာမေတ္တာလေးထားပြီးတော့အလူကံပုပ်ကိုကိုကျွေးမွေးတဲ့ဧခံတဲ့သဘောမျိုးနဲ့ကျွေးမယ်ဆိုရင်ကိုပဲကိုသားသမီးတွေနေ့စဉ်ကျွေးမွေးနေတာကဒါနကုသိုလ်ဖြစ်မသွားဘူးလားဟိုလိုကြီးတော့လေဟိုလိုကြီးတော့မဟုတ်ပေမဲ့ဒီလိုလေးတော့ကုသိုလ်မရဘူးလားခွေးမကြီးလည်းပဲ तू မွေးထားတဲ့ခွေးလေးတွေနှုတ်မတိုက်ဘူးလားခွေးမကြီးခွေးသားပေါက်လေးတွေကိုနှုတ်တိုက်နေတာကုသိုလ်ပဲတိရစ္ဆာန်ဘာကုသိုလ်မှမရဘူးမထင်နဲ့နော်ဟုတ်လားယန္နာ၃ပါးနဲ့တွေ့ဆုံမှယန္နာ၃ပါးနဲ့ကြုံမှကုသိုလ်ဆိုတာလည်းရတာမဟုတ်ဘူးတတော်ဝရီဟာယန္တာသုံးပါးနဲ့ကြုံမှသာကုသိုလ်ရစရန်ဆိုရင်လောကကြီးမှာဖះဆိုတာမှရှိမှာမဟုတ်တော့ဖះလောင်းတော်ကြီးလည်းဖះသာနာနဲ့ကြုံရတဲ့ဘဝဆိုတာအင်မတန်ကိုနည်းနည်းပါးပါးလေးပဲရှိတာဖះသာနာနဲ့မကြုံလည်းပဲစိတ်ကောင်းစိတ်နဲ့ကောင်းထားပြီးတော့အတ္တမေဝညာလို့ဆိုလည်းဖြူဖြူစင်စင်ဖြတ်မဲ့မဲ့မဲ့လှုပ်တင်းပြီးကြလည်းပဲဟိုလိုကြီးတကူတကလှုပ်တဲ့ကုသိုလ်ကောင်းမှုတွေလည်းလှုပ်တင်းအဲ့ဒီလိုလှုပ်နေတဲ့အတွက်ကြောင့်ကိုပဲပါရမီတွေပြည့်ပြီးတော့ဖះဖြစ်ကြတာလေအဲ့တော့ခွေးမကြီးတွေလည်းပဲခွေးသလေးတွေအတွက်နှုတ်တိုင်နေတယ်သူတို့တွေအစာတွေသွားရှာလာပြီးတယ်အံပြီးတော့ကျွေးတယ်အဲ့ဒါတွေကဒါနကုသိုလ်တွေဖြစ်မနေဘူးလားဖြစ်နေတာပဲယရနာသုံးပါးနဲ့ပတ်သက်မှကုသိုလ်လို့မထင်နဲ့နော်ယရနာသုံးပါးနဲ့မပတ်သက်လည်းကုသိုလ်မဖြစ်ဘူးလားဖြစ်တာပဲအိမ်မှာထမင်းစားတယ်ကိုယ်ကလည်းပဲဟိုဟင်းနေရာလည်းကောင်းလို့ထမင်းတွေထက်ထည့်ကျင်သေးတယ်ဟာဒါပေမဲ့နောက်လူတွေခြားလူတွေလည်းထည့်ကျင်ကြတော့ကျွန်တော်တော့ဝါပါပြီကျမတော့ဝါပါပြီဆိုပြီးတော့ပြောလိုက်တယ်ကိုထဲမဲ့ဝေစုထမင်းလေးတို့တွေထဲသွားကြလို့တို့စားသွားဒါနာကုသိုလ်ဖြစ်မသွားဘူးလား
Kuno yi phong yi men san lam na ro hou ye la. Ai ma ai de kho pi lo tamin tamin phai ju da le mho bu no. Di lo ba poun man ma tamin sa ni yin ne be. Ke tamin ga le ba a long pi pi so so the ya law le ma law do. Tru hin le ya le sa lo wa le kaung ne tru le the nyin, tu le the nyin, ku le the nyin, ku ma the do ba u li. Tru be the ba si. Ku that the me so the lo ya de ne do bi, wa ba bi, ma the do ba u.ဟုတ်လားကိုစားမဲ့ငါးဟင်းမဲ့ငါးစားတယ်ပဲထောင်းတော့အယိုးတွေအယိုးကြီးပဲငေါငေါကြံလို့မလုပ်ဖဲနဲ့ငါးအသားလေးတွေကကက်ချန်ထားပြီးလိုက်မယ်ကဲခွေးလေးစားပါစီကြောင်လေးစားပါစီကိုစားမဲ့ငါးလေးလျှော့စားလိုက်မယ်ဆိုရင်ကုသိုလ်ပူရမတော်ဘူးလားအယူအရတော့နမို့လေလွှင့်ပြမဲ့လူကြွေးတာဆိုတော့ရတော့လေရမှာပါနော်မရဘူးမဟုတ်ပါဘူးရှယ်တန်နာတွေဖတ်ကြည့်အောင်ပေါ့အဲ့ဒါဒီမှာတော့အသေးစိတ်မဟုတ်
mafie cian me du du lekan ni doa doa mana tadi pih tiwe broma cium bamne tururi miobu subu ngama cian ni ada. Ini le jadi juga bulan pih buah di buah buah le tena sebiro. Aku tururi pih ni rotan ni la. Matamu bawa le rotan alu seni matamu cero le bawa cece. Tahun cian mat tahun cian sura kudu jauh cian fubiora. Jenuh cale le matamu ini le sebiro ini nari. สิฉันนาญาวาสีกางๆมมลิสานัญญาวาสีหารารีผิดไปแล้วจำมาญาวาสีจัญญามามาฉัญญานาตาเนี่ยปริยโหมิมิเลลุเรลอกิเลลอกุตระลุติอาถุนัญญาวาสีเมตตาเลปัวบิเฉเมตตาทําเมตตาหินลิเฉยายอกุตุไม่เอาล่ะทําเมเฉเนี่ยลุงารุมาดิมีบุกันเนี่ยกูไม่ท้วนให้ลุกุตุรีไม่เลอาวาวุลุญีญาลุดีล่ะมีบุจองเนี่ยทําเมเฉยไปเนี่ยตอดะบันตะกะระกันอนาคันชะตะระปุโกดิอะเต็นฉีอนันดา มันยิ้มด้วยเนี่ยเอาชี้แก่บีชี้เนื้อเส้นน้องเลยชี้เนื้อมาเบ้กูว่าทำไมเช่นเดียร์เลยว่ากูตัวลงมามัดดีรอทำไมเช่นเนี่ยเราก็ไปจงหันเนี่ยเราถึงไปรออากูตัวรีตัววานีร่าจะพูดอะไรมาทีรีกาสุรานี่ยามาเลสุรมาข่ายบ่อะไรทำไมเห็นเช่นเดียวกันเลยมีนั่งชิวมาเดินเนื้อเส้นเช่นยิ้มเปลี่ยนเสียงยิ้มพูดยิ้มเลยยิ้มจริงยิ้มมีนั่งบ่ลีตัดอีกแบบนั้นบ้านน่ะมักลีเนี่ยกูน้องบ่าวชี้เนี่ยกูน้องลีบ่าวไม่ได้บ่าวเส้นยิ
နေမိဖို့ကြောင့်လည်းကစုံရဲ့ကြုံနေရင်နဲ့ဟင်းရဲ့ကြုံနေရင်နဲ့တဲဦးရဲ့မှာဟင်းရဲ့ပုံလေးမုံမုံမောင်မောင်ဖြစ်နေရတယ်တဖြည်းဖြည်းရော့ကြသွားတာကြည့်ပြီးတော့ဩမတီးမြဲတဲ့သဘောပါလားခုနကတဲဦးရဲ့မှာအမောက်ကြီးခုနည်းနည်းလေးပဲရော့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 သွားတယ်ခုနတော့ကစိတ်ဆိုးနေတယ်ခုတော့ခုနတော့ကစိတ်နေတယ်ခုတော့ညိုသွားပြီမတီးမြဲတဲ့သဘောပါလားခုနတော့ကလမ်းနေတယ်ခုတော့နွမ်းသွားပြီမတီးမြဲတဲ့သဘောပါလားလို့ပညာကစုံရအပေါ်မှာပဲပညာဟင်းရအပေါ်မှာပဲပညာအလိုက်ပဲမတီးမြဲတဲ့သဘောတွေဆင်ញင်လိုက်တာပေါ့တကယ်ဝိပဿနာဖြစ်ဖြစ်အစ်တော်မဟုတ်သေးဘူးတံဝေကဖြစ်ဖြစ်ပေါ့အဲ့ဒါကိုချိန်ခံပြီးတော့မှစိတ်ထဲအင်အားတွေရတော့ပြီးတော့ဆက်ပြီးတော့ရှုမှတ်တယ်ကစုံရကျော်နေတော့မြင်နေတဲ့အဆင်းရှိတယ်ကစုံရရဲ့အနံလေးလည်းရှိတယ်မိဖို့ရှိမှရက်နေဆိုတော့ပူလောင်ပူတက်ကလေးလည်းရှိတယ်မတ်တရရနေတာဆိုတော့တောင်းတောင်းနေနေခြေတော်ရဲ့တောင်းတောင်းနေနေသဘောလေးလည်းရှိတယ်ဝင်လေထွက်လေလည်းရှိတယ်မတီးမြဲတဲ့သဘောပါလားလို့ဆင်ခြင်တဲ့စိတ်ကလေးလည်းရှိတယ်ရောင်းမနဲ့ညာဘက်လက်နဲ့ထိနေတဲ့သဘောလေးရှိတယ်ဘယ်ဘက်လက်နဲ့လက်နီးဝန်းနဲ့ထိနေတဲ့သဘောလေးလည်းရှိတယ်မှွေနေတဲ့ကစုံရက်ကိုမှွေနေတဲ့လှုပ်ရှားမှုလေးတွေလည်းရှိတယ်ထင်ရှားရရုပ်တရားနံနေတဲ့ဆက်ပြီးတော့ရှုလိုက်တာခုနမတီးမြဲတဲ့သဘောပါလားလို့စဆင်ခြင်တဲ့ကဘုဒ္ဓဇင်မယ်ဝိပဿနာရှုတော့သောတာပန်ဖြစ်သွားတယ်ဆက်ပြီးတော့ရှုမှတ်တဲ့တက္ကရဂံဖြစ်သွားတယ်ဆက်ပြီးတော့ရှုမှတ်တဲ့အနာဂံဖြစ်သွားတယ်မိဖို့ကြောင့်နဲ့မှကစုံရက်ကြုံရင်းတဲ့ကိုပဲတရားဥဒေမြရမတော်ဘူးလားကုသိုလ်ရလိုက်တာမှရိုးရိုးကုသိုလ်တော်မကဘူးအနာဂါမိမဲ့ကုသိုလ်ကြီးပါရသွားတာရှေ့ဆက်တက်ဆက်ဆိုလို့အရဟတမကုသိုလ်ပဲကျန်တော့ကဲထမင်းဟင်းချက်ပြုတ်ကြော်လို့မိဖို့ကြောင့်နဲ့မှ
မိဖို့ကြောင့်အလုပ်လုပ်နေတာပါပဲဒါပေမဲ့အဲ့ဒီမိဖို့ကြောင့်အလုပ်ကိုပဲကုသိုလ်စိတ်ကလေးနဲ့လုပ်လိုက်တော့ကုသိုလ်ရမသွားဘူးလားတာမန်ကုသိုလ်တော်မဟုတ်မက်ကုသိုလ်ထီအောင်တောင်းရသွားတယ်အချိန်တိုင်းမှာကောင်းမှုသာထက်စွာပြုရမယ်ဆိုတာအချိန်တိုင်းအချိန်တိုင်းကုသိုလ်ကောင်းမှုတွေပြုရမယ်ဆိုတာသဘောပေါက်ပြီနော်ပို့ပြီးတော့အတိတ်ပဲပြည့်စုံသွားအောင်သဘောပေါက်နားလည်သွားအောင်ဘာပဲလို့လို့တန်အောင်လို့ဆက်တရားကိုဆက်ပြီးတော့နားကြည့်ကြပေါ့အမှန်ကတော့အဲ့ဒီတရားကိုဟောဖို့ပဲနော်နားပြီးတိုင်းတို့တို့လည်းပဲဒီအတန်လွှင့်ဌာနတွေကလွှင့်တာတွေလည်းနားကြပြူရတယ်ဆိုတော့ကဲတရားပဲပြန်ဟောနေလာပြန်ပြီတတိယပဲဖြစ်နေမှာဆိုလို့လေတခါလာလဲကစုံရဲ့ကြော်တယ်ပြောမှာဆိုလို့ဒါပေမဲ့ကောင်းစင်တော့ဘာပဲလို့တောင်းလို့မဟုတ်ပေမဲ့ဒီတရားထဲမှာလည်းကစုံရဲ့ဝင်ပြီးတော့မကြော်လိုက်ဘူးလားခုတရားနိုင်ပြီတဲ့မြောက်ကစုံရဲ့ဒီခဏခဏမကြော်ခဲ့ဘူးလားဘယ်နှမက်လောက်ဆိုင်ပြီတော့မဉ္ဇဉ်ဖုန်ညာဆန့်အောင်ကြော်ရမှာနော်။ဘာပဲကြော်ကြော်တန်အောင်ကြော်ရမှာ။ကုသိုလ်ရအောင်ကြော်တာကိုပဲတန်အောင်ကြော်တယ်ခေါ်တာပေါ့။ဘာပဲစွန့်စွန့်တန်အောင်စွန့်ပေါ့။ဒါအသေးစိတ်ကတော့ချဲ့ထွင်ပြီးတော့တရားထဲမှာပဲနားကြတော့နော်။ဟိုကုသိုလ်ဆိုလို့ပါကုသိုလ်ဆိုလို့ဟိုလိုကြီးလို့မှကုသိုလ်ရတဲ့အထင်မှဆိုလို့ခုနချမ်းရင်ပြုံးလဲရတယ်။နောက်ရင်အင်္ဂနဲ့မှကြီးကြီးချင်းငယ်ကြီးကြီးစွန့်နေနေလဲကုသိုလ်မရဘူးလား။ရှားတာပဲရင်အင်္ဂကြီးကြီးစွန့်နေရင်လည်းကိုပဲယဟနာဖြစ်သွားတဲ့ပုဂ္ဂိုလ်တွေအသင်ချီအနန္တမရင်မတွက်နိုင်အောင်ကိုရှိတယ်။ဟာရင်တက်နေလို့မအားဘူးလို့အကြောင်းပြစရာမလို့ရင်တက်တဲ့ချိန်တော့အားရမရှိတော့ဘူး။တန်တဲ့ချိန်ချက်တာပြူတာဆိုတာမှမမအောင်မယွင်းအောင်စားရီစီရီထဲတာမမအောင်နည်းနည်းပပကယူဆိုင်နေရသေးတယ်။စွန့်တဲ့ချိန်ဘာများကယူဆိုင်စရာလိုလို့။ကဲဘာများကယူဆိုင်ရမလို့ပြောပါအောင်မအားဘူးလား။အားလို့စွန့်တာပေါ့လေ။အားလို့အားရလို့အာရရစွန့်တာတော့မဟုတ်ပေမဲ့စွန့်တဲ့ချိန်မှာတော့မအားဘူးလား။ဘာလို့အားရလဲကုသိုလ်လို့သာလုံနေဘယ်အားရမလဲတနည်းပြောရရင်လည်းပဲအားနေတဲ့ကြောင့်ကုသိုလ်လို့လုံနေုံပဲပေါ့ဒါနာရအောင်ဆွန့်လိုက်ရတဲ့ယင်တွေနဲ့မှရှိတဲ့ပူလာလို့ဒီစားကြပါစီမြတ်တာကြပါစီချမ်းသာကြပါစီမေတ္တာစိတ်ဓာတ်လေးနဲ့ထည့်ဆွန့်လိုက်ရင်ဒါနာကုသိုလ်ဖြစ်မသွားဘူးလားယင်တွေနဲ့မှလူငံပုဂ္ဂိုလ်တွေအများကြီးမရှိဘူးလားသီလအနေနဲ့ကတော့စနေတကြစီကံတကြလေးတသက်ရရဲ့တန်တန်ရှင်းရှင်းလေးစွန့်သီလကုသိုလ်တမထကုသိုလ်အနေနဲ့စွန့်နေနေရင်ငန်းနဲ့မှဆိုတော့အနန္တတိရှိတော့မတင့်မတဲ့ယွန်းစပွဲခန္ဓာကိုယ်ရဲ့အတုပါသဘောလေးဆင်းရင်တော့တမထကုသိုလ်ဂုဏ်တော်ပွားရင်စွန့်လေတမထကုသိုလ်မေတ္တာပို့နေရင်စွန့်လေတမထကုသိုလ်ပဲစွန့်ခြင်းရင်စွန့်ခြင်းနဲ့စွန့်ရင်စွန့်နေစသည်အဖြစ်ပေါ့လေစွန့်နိုင်တဲ့ပတ်သက်တဲ့အမှုရာတွေစိတ်ခံစားချက်တွေခန္ဓာကိုယ်ရဲ့ခံစားချက်တွေစသည်အဖြစ်ရှုပွားသွားမယ်ဆိုရင်လေထင်ရှားဆုံးကတော့အနံ့ပေါ့နိုင်ရင်နိုင်နဲ့မှတ်လို့မရဘူးလားအလေးကျင့်မရှိသေးခင်မှာနိုင်ရင်နိုင်နဲ့မှတ်တော့ရည်စရာလိုလိုယုံစရာလိုလိုဖြစ်နေပြီမဲ့အလေးကျင့်အားကောင်းသွားပြီတတိညာအားကောင်းသွားပြီဆိုရင်အနံ့ဟာမျက်စိနဲ့မမြင်ရပြီမဲ့မျက်စိနဲ့မြင်ရတဲ့ကဲ့သို့ကိုပဲအနံ့ရုပ်လေးတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဖြစ်ပြဖြစ်ပြနေတာမြင်ပြီးတော့အဲ့ဒီအနံ့ရုပ်ကိုရှုနေရင်းနဲ့ကိုပဲသောတာပန်သက္ကရဏအနာဂံယဟနာဖြစ်နိုင်ပါတယ်ဖြစ်သွားတဲ့ပုဂ္ဂိုလ်လေအသင်ချင်းအနန္တာမမြင်မရတဲ့အောင်ရှိခဲ့လာပါပြီအဲ့တော့ရေအိမ်တက်နေရင်လည်းမအားဘူးလို့အကြောင်းပြစရာမလို့ရေအိမ်တက်နေရင်လည်းပဲဒါနသီလသမထဝိပဿနာကုသိုလ်၄မျိုးလုံးယူလို့မရဘူးလားအဲ့ဒါဆိုရင်အချိန်တိုင်းချိန်တိုင်းကုသိုလ်ပူနေမသာဘူးလားရေအိမ်အညစ်အကြေးစွန့်နေတဲ့တော့မှကုသိုလ်စိတ်ဖြစ်နေလဲဆိုမှတော့ဒီချိန်တလောက်ကုသိုလ်ပူနေတယ်ရှိပါအောင်မလားခန္ဓာကိုယ်အတွင်းပစ္စည်းပူပူနေနေလေးစွန့်ရင်းနဲ့ကုသိုလ်တွေလည်းပူနေမသာဘူးလားပူနေတော့ရမှာဒါကပြန်ဆွဲလိုက်ပေါ့အချိန်တိုင်းမှာကောင်းမှုသာထက်စွာပြုရမည်သုံးပါစုရကုသိုလ်ပူနွေးတယ်ဆိုအချိန်တိုင်းချိန်တိုင်းကုသိုလ်တွေပြုနေမယ်ဆက်မပြတ်ပြုနေမယ်အမြဲမပြတ်ပြုနေမယ်ဆိုရင်ကုသိုလ်စိတ်တွေအမြဲတမ်းဖြစ်ကုသိုလ်ရတယ်ကုသိုလ်ရတယ်ဆိုတာလဲစိတ်အစမှာသရဝရိယသတိသမารိပညာဆက်ရှိတဲ့သူတော်ကောင်းတက်တီမေတ္တာကရုဏာမုဒိတာဥပေက္ခဆက်ရှိတဲ့သူတော်ကောင်းတက်တီပိဋိပတ္တိဒုက္ခအဆက်ရှိတဲ့သူတော်ကောင်းတက်တီကုသိုလ်တက်တီဖြစ်နေတာကိုပဲကုသိုလ်ရတယ်လို့ခေါ်တာနော်ကုသိုလ်အလုံးလို့နမတက်ထားတဲ့အလုပ်ကိုလုပ်နေပေမဲ့စိတ်အစမှာကုသိုလ်စိတ်တွေကုသိုလ်တက်တီဖြစ်မနေရင်အပေါ်ယံမျက်နှာပန်းအရာအပေါ်ယံအပြင်ပန်းအရာကုသိုလ်လို့လုပ်နေတယ်ဆိုပေမဲ့စိတ်မှာကုသိုလ်တက်တီဖြစ်မနေကုသိုလ်မရဘူးအဲ့တော့ကုသိုလ်ပူနွေးအောင်
ကုသိုလ်အလုပ်တွေအမြဲမပြတ်လုပ်နေသွားခြင်းဟိုလိုကြီးကုသိုလ်ရောဒီလိုလေးကုသိုလ်ရောကုသိုလ်တွေအမြဲတမ်းလုပ်အိမ်မွေးကိစ္စလူမွေးကိစ္စတွေလုပ်နေတဲ့ကုသိုလ်စိတ်တွေနဲ့ကုသိုလ်ဖြစ်အောင်လုပ်အိမ်မတမ်းမစည်းလှဲတဲ့ဆိုတော့မှလှဲတဲ့အမှုရလေးဝိပဿနာရှုဝိပဿနာကုသိုလ်မရဘူးလားညောင်သွားတဲ့နေရာလေးကြည့်ပြီးတော့အော်မြင်နေသူတွေတိုင်းဒီကျမ်းမြင်ပြမစင်စင်လေးကြည့်ပြီးတော့
တွေတန်းဒီကြမ်းမြင့်ပေါ်မှာအမှတ်တရားတွေကျင်းစင်သွားတယ်လို့ပဲမြတ်စွာဘုရားရှင်စိတ်အစဉ်မှာကိလေသာအမှတ်တရားတွေကျင်းစင်နေတယ်ကိလေသာအမှတ်တရားမှန်သမျှကိလေသာညစ်ခြင်းမှန်သမျှကျင်းစင်တော်မူသောမြတ်စွာဘုရားနဲ့တပြည့်စီလိမ့်ပြီးလို့ပြောင်းသွားတဲ့နေရာလေးမြင်စိတ်ကြည်လင်လာတိုင်းကြည်လင်လာတိုင်းစိတ်ကြည်လင်နေတိုင်းကြည်လင်နေတိုင်းမြတ်စွာဘုရားရှင်စိတ်အစဉ်မှာကိလေသာအမှတ်တရားတွေမရှိကိလေသာဖုံမှုန်တွေမရှိတဲ့အတွက်ကြောင့်စိတ်ကြည်လင်နေတာလေးအာရုံပြုပြီးတော့ဂုဏ်တော်လေးပွားလို့လည်းမရဘူးလားတမစီလည်းကတော့ဘောလို့ယဟန္တာဖြစ်သွားတဲ့မထေမြတ်တွေတောင်အများကြီးရှိတာပဲကြားလိုက်ကြားဘူးပြီးတာဖြစ်မှာပါနော်ဒါကတော့ကြားဘူးတဲ့ဆိုတာကဖုဒ္ဓတိဝမထေမြတ်ဆိုပြီးတော့နမူနာတစ်ခုပြောပြမယ်မှတ်တမ်းတင်မထားတဲ့တမစီလည်းရင်တဲ့ဂုံတော်ပွားဝိပဿနာရှုလို့ယဟန္တာဖြစ်သောတာပန်သက္ကရကအနာဂံဖြစ်သွားတဲ့ယဟန်ရှင်လူတွေအသင်္ချေအနန္တာမရေမတွက်နိုင်အောင်ကဘာလောကကြီးထဲမှာရှိခဲ့တယ်ရှိနေစေရှိအောင်ပါပဲတမစီလည်းတဲ့လူကိုအော်ဝိဘိုးလိုကြီးပဲဒီဒုက္ခဘရောမလွတ်ပါမလဲမသိဘူးနဲ့တွေးနေစရာလိုရဲ့လားအိမ်ထဲမှာပဲလှဲလဲအိမ်ဝင်ထဲမှာပဲလှဲလဲဘုန်းကြီးကျောင်းမှာတမျက်စီသွားလှဲတဲ့ကြတော့ကုသိုလ်ရတယ်လို့ထင်တယ်ကို့အိမ်မှာကိုတမျက်စီလှဲတဲ့ကြတော့ကုသိုလ်လို့လို့ကိုမထင်ကြတာကုသိုလ်စိတ်နဲ့လို့ကုသိုလ်မရဘူးလားရှာတာပဲကို့အိမ်မှာကိုတမျက်စီလည်းရင်ဖုံဖုံတုတ်ရင်းနဲ့ကိုပဲသောတာပန်သက္ကရာကစသည်ဖြစ်နေမှာကိုကဖြစ်အောင်လုပ်တတ်ဖို့ပဲလိုတာအချိန်တိုင်းမှာကုသိုလ်တာအချိန်တိုင်းချိန်တိုင်းကုသိုလ်တွေလုပ်နေရုံပဲပြုပြီးအဟောင်းနဲ့လည်းကုသိုလ်ပူနွေးရမယ်ပြုစေအသက်နဲ့လည်းကုသိုလ်ပူနွေးရမယ်အဲ့တော့ကုသိုလ်ရဲ့အဆက်မပြတ်ပြုတာကိုလည်းကုသိုလ်ပူနွေးတယ်လို့ခေါ်တယ်ကုသိုလ်ပြုထက်စွာပြုရမည်ဆိုတဲ့အချိန်မှာကုသိုလ်ကောင်းမှုတစ်ခုကိုပြုနေတဲ့အချိန်မှာစိတ်ထက်ထက်တန်တန်တက်တက်ကြွကြွလှမ်းလှမ်းလှဲလှဲနှွေးနှွေးထွေးထွေးနဲ့ပြုနေတာကိုလည်းကုသိုလ်ပူနွေးတယ်လို့ခေါ်တယ်ကုသိုလ်လို့တော့လုပ်နေတာပဲစိတ်မမလက်မမနဲ့လုပ်နေတယ်ဆိုရင်ကုသိုလ်တော့ရတယ်ဒါပေမဲ့အေးဆက်တဲ့ကုသိုလ်ပဲရမှာပဲပူနွေးတဲ့ကုသိုလ်မရတော့ဘူးဟာသူ့အခြေကအေးစက်လိုက်တာပဲနဲ့ပြောတာမရှိဘူးလားဘယ်တော့မှပြောဘူးလားသူ့အခြေကသိအေးစက်တယ်ပဲမောင်းအခြေကအေးစက်လိုက်တယ်နဲ့စသဖြင့်ပြောတယ်ဆိုရင်ချစ်တော့ချစ်တယ်ဒါပေမဲ့ဟိုမေတုခေါ်ပြောသဘောနဲ့တခွန်းပြောတခွန်းဖြေပဲပြောစရာရှိရလေးပြောလိုက်တယ်လှုပ်စရာရှိရလှုပ်ပေးလိုက်တယ်တောင်းဝင်ကြည့်အောင်လုပ်တယ်ဒါပေမဲ့ကျင်ကျင်နာနာနွေးနွေးထွေးထွေးယူယူရရမရှိဘူးဆိုရင်သူ့ရဲ့အခြေကိုအေးစက်တဲ့အခြေလို့ခေါ်ရတယ်မောင်ချေကအေးဆက်လိုက်တာမိချေကအေးဆက်လိုက်တာ ਨੇ ပြောကြတာပေါ့ချစ်သူချင်းမလားဆိုတော့မဟုတ်ပါဘူးမိဘနဲ့သားသမီးလည်းဒီတိုင်းမတချို့မိဘတွေသားသမီးပေါ့ချစ်တော့ချစ်တယ်အီဒီအေးဆက်ပဲချစ်တာလှုပ်ရှားရှိတာလှုပ်ပေးလိုက်တယ်ကျူးရှားရှိကျွေးလိုက်တယ်ပေးရှားရှိပေးလိုက်တယ်ကြောင်းသားရှားရှိထားပေးတယ်ပညာသင်ရှားရှိသင်ပေးတယ်ဒါပေမဲ့လေကိုသားသမီးနဲ့ဖလဲတကင်းနဲ့ကျင်ကျင်နာနာနွေးနွေးထွေးထွေးယူယူရရဆက်ဆံတာမျိုးမရှိဘူးအဲ့ဒါဆိုရင်မိဘကသားသမီးတို့မှာမေတ္တာရှိတဲ့ဆိုပေမဲ့အဲ့ဒီမေတ္တာကြီးကအေးဆက်ဆက်မေတ္တာကြီးဖြစ်မနေဘူးလားဖြစ်နေတာပဲတာဝန်တော့ကြည်အောင်လုပ်တယ်လေဟာမေတ္တာဆိုတာကိုယ့်လိုကိုယ်လိုကိုယ်တာဝန်ကျင်ပြီးတာပဲဆိုပြီးတော့တရားသဘောတွေကိုကိုယ်လိုရဆွဲတွေးလိုက်ပြီးတော့လိုရရဲ့လို့တော့မဟုတ်ဘူးလေတကယ်တမ်းကတော့မေတ္တာဆိုတာကတော့တာဝန်ကျေဖို့လုပ်ဆရာရှိတယ်လို့လုပ်ပြီးဖို့တော့အဓိကပဲပေါ့ဒါပေမဲ့အဲ့ဒီမေတ္တာကိုပေးတဲ့နေရာမှာအေးတီအေးဆက်ကြီးမပေးဘဲနဲ့နွေ့နွေ့ထွေးထွေးလေးပေးဖို့တော့မလိုဘူးလားလူတွေမိဘနဲ့သားသမီးဆိုတော့မေတ္တာကြီးပဲမဟုတ်ဘူးနဲ့တန်ရောစင်တွေလည်းပါတာပေါ့အဲ့တော့တန်ရောစင်တွေနဲ့တန်ရောစင်တွေအငွေ့အသက်သဘောတွေလည်းပါပြီးတော့မေတ္တာလေးနဲ့ကျင်ကျင်နာနာနွေ့နွေ့ထွေးထွေးယွယွရထွေးထွေးပပိုက်ကလေးဆိုရင်တော့နွေ့ထွေးတဲ့မေတ္တာဖြစ်မသွားဘူးလားအဲ့တော့မိဘကသားသမီးပေါ်ထားတဲ့မေတ္တာလေးမှလည်းအေးဆက်တဲ့မေတ္တာဆိုတာမျိုးရှိတာပဲတကယ်ချင်းချင်းချင်းမိတ်ဆွေချင်းချင်းလည်းဒီတိုင်းပဲကူစရာရှိကူလိုက်ပါတယ်လှုပ်စရာရှိလှုပ်ပေးပါတယ်ပြောစရာရှိလည်းပြောလိုက်တာပဲတော်စရာရှိလည်းပဲလိုက်ပါလာတာပဲတော်လိုက်တာပဲဒါပေမဲ့လို့ကျင်ကျင်နာနာနွေ့နွေ့ထွေးထွေးမျိုးမရှိဘူးလှက်လိုက်လေလေတက်တက်ကြွကြွနဲ့ပြောလို့ဆိုလို့ဆွေးနွေးလို့ဝေမန်းလို့သုံးသပ်လို့ရလို့မရှိဘူး ADS 7နေတဲ့တငယ်ချင်းမကြလည်းဘယ်လိုတငယ်ချင်းလဲ A ဆက်တဲ့တငယ်ချင်းပေါ့ဒီလိုမျိုးလည်းမရှိဘူးလားဟိုအကျိုးတော်ဆောင်ခြင်းဆောင်မှာပေါ့နော်ဟိုရေခဲတုံးကြီးဆိုတာလိုမျိုးပေါ့လေအဲ့တော့တယောက်နဲ့တယောက်ချစ်ခင်ကြတဲ့နေရာမှာပေါင်းစင်ဆက်ဆံကြတဲ့နေရာမှာလည်းအေးဆက်တဲ့နှွေးထွေးတဲ့ဆိုတာရှိတယ်လို့ပဲကုသိုလ်လည်းပဲကုသိုလ်လို့တော့လုံနေတာပဲဒါပေမဲ့ ATS နဲ့စိတ်မပါလက်မပါမတက်မကြွမပြောမရွှင်ဝမ်းမနဲ့သာမရှိဘဲနဲ့ပြီးပြီးသွားကုသိုလ်အလုပ်ပြီးသွားရင်ပြီးရောပဲလုံနေတယ်ဆိုရင်တော့ကုသိုလ်အေးဆက်တယ်လို့ပဲခေါ်တာပဲကုသိုလ်ကိုအဆက်မပြတ်လုံနေပြီမဲ့လိုက်လိုက်လေလေထက်ထက်တန်တန်တက်တက်ကြွကြွပျော်ပျော်ရွှင်ရွှင်ဝမ်းမြောက်ဝမ်းသာအားရပါရမရှိဘူးဆိုရင်လည်းပဲကုသိုလ်အေးဆက်တယ်ပဲခေါ်တာပဲနော်လုံနေပြီမဲ့မတက်ကြွရင်လည်းအေးဆက်တာပဲအဲ့တော့ကုသိုလ်လို့ကို
လေလေလေနွေနွေထွေထွေတက်တက်ကြွကြွဝမ်းမြောက်ဝမ်းသာပျော်ပျော်ရွှင်ရွှင်နဲ့အားရပါရလုံကြရမှာစိတ်ပါလက်ပါနဲ့လုံကြရမှာပေါ့ဆွမ်းလောင်းတဲ့ကုသိုလ်ပဲကြည့်ပေါ့ဒါနာကုသိုလ်တခုနမူနာကြည့်လိုက်ပေါ့လေလူတွေတန်းနဲ့ဆိုလို့ရှိရင်နွေထွေတဲ့ဒါနာကောင်းမှုတခုဖြစ်ဖို့ဆိုတာကအလူကံပုဂ္ဂိုလ်ရဲ့ဂုံကိုလည်းအာရုံပြုဖို့လိုတယ်အလူကံပုဂ္ဂိုလ်ရဲ့ပုံမှာမေတ္တာတ
ဒီကိုယ်ကိုယ်ဆိုအပြုအမိဆိုတဲ့ထက်တဲ့တန်တန်ပြုအမိဆိုတဲ့နေရာမှာဒါနာကုသပူနွေးဖို့ထက်တဲ့တန်တန်လုပ်ဖို့ရည်သွေးပါနေမျိုးလိုရတယ်အလှူကံပုဂ္ဂိုလ်ရဲ့ခုံကိုလည်းအာယံပြုအမိတန်ဃာတော်တွေလှူရဆဲတန်ဃာကုံအာယံပြုဖို့ယန္နာသုံးပါးနဲ့ပတ်သက်လို့လှူရင်ယန္နာသုံးပါးရဲ့ခုံအာယံပြုဖို့ဖရာလှူရင်ဖရာကုံတရားလှူရင်တရားကုံတန်ဃာလှူရင်တန်ဃာကုံအာယံပြုဖို့ ပုဂ္ဂိုလ်တူတရားကိုလှူတဲ့လူဝေကြောင့်ချင်းချင်းလှူတယ်ဆိုလို့ရှိရင်လည်းအဲ့ဒီပုဂ္ဂိုလ်ရဲ့ကျေးဇူးတရားအာယံပြုပေါ့အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်နေစိတ်ထားကောင်းတဲ့ကိုယ်ကျင်တရားကောင်းတဲ့ကိုမေတ္တာတရားကြီးမားတဲ့ကိုအများကျိုးသိပွေးဆောင်တတ်တဲ့ကိုယ်ယောသာကျိုးစားတဲ့ကိုယ်ကိုယ်ပမာကျေးဇူးတရားကြီးမားတဲ့ကိုယ်စသည်အဖြစ်ပေါ့လေတူတရားကိုလှူရင်လည်းသူ့မှာတော့
ုံအဲ့ဒီအဖွဲ့အစည်းရဲ့အများပေါ်မှာအကျိုးသက်ရောက်မှုအဲ့ဒီအဖွဲ့အစည်းဝင်တူးချင်းရဲ့မေတ္တာတရားတွေပညာတရားတွေဆိုတော့ပညာကြီးနဲ့ပတ်သက်တဲ့ပရဟိတလုပ်ငန်းတွေလုပ်နေတဲ့တန်တန်းတွေပါတွေပို့ချပေးနေတဲ့ပရဟိတအဖွဲ့အစည်းတခုလှူတယ်ဆိုရင်အဲ့ဒီတန်တန်းပေးနေတဲ့တန်တန်းဆရာကြီးရဲ့ပညာအကြီးချင်းပညာကုန်အာယုပြုလိုက်ပေါ့တစ်ဖက်သားကမေတ္တာစည်ရနာနဲ့အခမဲ့ကုသိုလ်ပြည့်တင် जा ပေးနေတဲ့မေတ္တာဂုံလေးအာယုပြုလိုက်ပေါ့အဲ့တော့အဖွဲ့အစည်းတခုခုကိုလှူတယ်ဆိုရင်အဲ့ဒီအဖွဲ့အစည်းရဲ့အဲ့ဒီအဖွဲ့အစည်းနဲ့သက်ဆိုင်တဲ့အဲ့ဒီအဖွဲ့အစည်းဝင်ရဲ့မေတ္တာတရားပညာတရားစတဲ့ဂုံလေးအများကောင်းကျိုးကိုတက်တကြွနဲ့ဆောင်ရွက်နေတဲ့တရားတွေဝရိယတွေတတိတွေတမာတွေအဲ့ဒီဂုံလေးကိုအာယုပြုပြီးတော့လှူပေါ့အဲ့လိုအပြင်ယဟန္တာမဏိတိလရှင်ကိုပဲလှူလှူလူဝေးကြောင်ချင်းချင်းပဲလှူလှူတူရင်းတယောက်ချင်းပဲလှူလှူအဖွဲ့အစည်းကိုပဲလှူလှူအလူကံပုဂ္ဂိုလ်ရဲ့အလူကံအဖွဲ့အစည်းရဲ့ဂုံကိုအာယုပြုဖို့မလိုဘူးလားအရာမဒါနစီရဏတွေကတက်တက်ကြွကြွဖြစ်မှာပေါ့ပညာရေးနဲ့ပတ်သက်လို့လူတွေဆိုရင်ဒီပညာရဲ့အကျိုးသက်ရောက်မှုတွေပညာတတ်မှပညာရှိရှင်တွေပေါ်များမှလူအဖွဲ့အစည်းတိုးတက်မဲ့ဂုဏ်တွေစသဖြင့်ဖြစ်ပေါ့လေဒီပညာရက်ကိုအတိအကျသိတယ်ဆိုရင်ဒီပညာတတ်ကြွမှဘလို့ဘလို့အကျိုးသက်ရောက်မှုတွေရှိမဲ့စသဖြင့်အဲ့လိုအလူကံပုဂ္ဂိုလ်ရဲ့ဂုဏ်အာယုံပြုရမယ်ပြီးတော့ကိုလူလိုက်တဲ့လူပဲဝတ္ထုလေးအသုံးပြုတော့လူကံပုဂ္ဂိုလ်တွေချမ်းသာကြပါစေအရှင်ပြကြပါစီကြံပိုင်နဲ့ပတ်သက်တဲ့အလှလှရဲဆိုရင်လေကိုလူလက်တဲ့လူပဲဝတ္ထုလေးအလှငွေလေးဆေးဥပိုးဘွားကလေးအသုံးပြုပြီးတော့ကြံပိုင်ကြီးတွေကောင်းမွန်ကြပါစီနာယောဂါတိကင်းရှင်းကြပါစီပညာရေးနဲ့ပတ်သက်တဲ့အလှလှရင်လေပညာရေးတက်ကြပါစီဉာဏ်ပညာရေးကြီးမားကြပါစီအရာရာကိုအကောင်းဆုံးအကြောင်းကျခွဲခြားနားလည်နိုင်ကြပါစီအတ္တမေဝဉာဏ်ပညာဆိုလည်းပဲကိုတင်ပေးလိုက်တဲ့ကိုလှူလိုက်တဲ့ပညာကိုကျမ်းပြီးပြီးတော့အတ္တမေဝဉာဏ်ပြည့်စုံကြပါစေဝင်ငွေရရကြပါစေမိဘကျေးဇူးဆန်နိုင်ကြပါစေဆွေမျိုးတောင်ဝင်ခြင်းပြန်ထမ်းဆောင်နိုင်ကြပါစေစသည်အားဖြင့်ကိုလှူလိုက်တဲ့လှူဝတ္ထုနဲ့ပတ်သက်ပြီးတော့လူကံပုဂ္ဂိုလ်တွေကောင်းကျိုးရကြပါစေလို့မေတ္တာတရားလေးပို့ထုတ်နေဖို့လည်းမလိုဘူးလားအဲဒီလိုလူကံပုဂ္ဂိုလ်ရဲ့ဂုဏ်ကိုလည်းအာရုံပြုမယ်လူကံပုဂ္ဂိုလ်တွေလည်းမေတ္တာပို့ပေးနေမယ်ဆိုရင်အဲ့ဒီဒါနကုသိုလ်ကလှလိုက်လဲလဲထက်ထက်တန်တန်နိုးနိုးကြကြတက်တက်ကြွကြဝမ်းမြောက်ဝမ်းသာအားရပါရရှိတဲ့အတွက်ကြောင့်နှွေးထွေးတဲ့ဒါနကုသိုလ်လို့ခေါ်ပါတယ်။ပူနွေးတဲ့ဒါနကုသိုလ်လို့ခေါ်ပါတယ်။ပူနွေးတဲ့ဆိုတာအဓိပ္ပာယ်2မျိုးယူပါမယ်နော်။အဆက်မပြတ်ပြုနေတာကိုလည်းကုသိုလ်ပူနွေးတယ်လို့ခေါ်တယ်။ထက်ထက်တန်တန်တက်တက်ကြွကြွလုပ်နေတာကိုလည်းကုသိုလ်ပူနွေးတယ်လို့ခေါ်ပါတယ်။ခုနဆောင်ဖို့ကပါတယ်လေ။အချိန်တိုင်းမှာအစပါမိတ်နေကြတယ်ထင်တယ်နော်။ဆွလိုက်ပါအောင်တစ်ခါပြန်နာတဘုဆက်ဆိုလိုက်ရအောင်ကောင်းမှုနွေလီစိတ်အေးလီမွေးသေးလွမြောင်းမီဆိုလိုက်စိတ်အေးလီကုသိုလ်တွေပူနွေးနေလို့စိတ်ကလေးလည်းပူနွေးနေမလားစိတ်တွေလည်းပူလောင်နေမလားလို့မထင်လဲပါနဲ့ကုသိုလ်ပူနွေးလေစိတ်ကအေးချမ်းလေပါပဲအစကတည်းကပြောခဲ့ပြီးသားစိတ်အေးချမ်းမှုအတွက်လေကုသိုလ်ပူနွေးဖို့အဓိကလို့ပြောခဲ့တာဆိုတော့
ကုသိုလ်စိတ်တွေသာဖြစ်နေမယ်ဆိုရင်စိတ်လေးလည်းပဲအများအားအေးချမ်းမနေဘူးလားကုသိုလ်တွေကတော့ရပါရဲ့ကုသိုလ်တော့ရပါရဲ့စိတ်ကလည်းမအေးချမ်းလိုက်တာကုသိုလ်တော့ရပါရဲ့ကုသိုလ်တွေတော့အများကြီးဖြစ်ပါရဲ့ဒါပေမဲ့စိတ်မပျော်ဘူးစိတ်ကမအေးချမ်းဘူးစိတ်ကပူလောင်နေတယ်စိတ်ကမကြည်မလင်ဖြစ်နေတယ်ဆိုရင်ကုသိုလ်တကယ်ရတာဟုတ်ရဲ့လားမဟုတ်ဘူးကုသိုလ်ဆိုတာကုသိုလ်စိတ်သာတကယ်ဖြစ်နေစိတ်ကအေးချမ်းနေကြည်လင်နေပျော်ရွှင်နေတင့်ကြွတယ်ဝမ်းမြောက်ဝမ်းသာဖြစ်နေတယ်ကုသိုလ်တော့ရပါရဲ့ဒီကုသိုလ်လုပ်တွေလုပ်နေရတာကုသိုလ်တွေတော့ရပါရဲ့အကျိုးတော့ရှိပါရဲ့ဒါပေမဲ့စိတ်မပျော်ဘူးစိတ်မအေးချမ်းဘူးဆိုရင်အဲ့ဒါကုသိုလ်ကိုမရလို့ပဲအပြင်းမန်းကကြည်ရင်တော့ကုသိုလ်လုပ်ကိုလုပ်နေတဲ့ဆိုပေမဲ့သူ့စိတ်မှာကုသိုလ်စိတ်တကယ်ဖြစ်မနေလို့စိတ်မှာသာကုသိုလ်ဓာတ်တွေတကယ်ဖြစ်နေစိတ်ကအေးချမ်းနေတယ်ကုသိုလ်ကြောင့်စိတ်ပူလောင်နေဆိုတာလုံးဝမရှိဘူးကုသိုလ်အလုပ်ကိုလုပ်နေရင်လည်းကြီးနဲ့စိတ်ပူတောင်နေပါတယ်ဆိုတာကုသိုလ်စိတ်တကယ်မဖြစ်လို့အလုပ်အချင်းတော့ကုသိုလ်အလုပ်ကိုလုပ်နေပါရဲ့အများကကုသိုလ်အလုပ်လို့တတ်မှတ်ထားတဲ့အလုပ်ကိုလုပ်နေပြီမဲ့စိတ်မှာကုသိုလ်ဓာတ်တွေဖြစ်မနေတော့စိတ်ကမအေးချမ်းတော့ဘူးပေါ့ကုသိုလ်စိတ်သာတကယ်ဖြစ်နေတယ်ဆိုရင်စိတ်မအေးချမ်းဘူးလားအေးချမ်းနေဒါကြောင့်ကုသိုလ်နွေးလေစိတ်အေးလေကုသိုလ်တွေပူနွေးနေလေစိတ်ကပူပြီးတော့အေးချမ်းနေပါပဲစိတ်ပူတောင်နေတယ်ဆိုရင်စိတ်ညစ်နေဆိုအိုးငါစိတ်ညစ်လို့ကုသိုလ်မလုပ်နိုင်သေးဘူးမလုပ်ချင်သေးဘူးစိတ်တွေပူတောင်နေတယ်ကုသိုလ်မလုပ်ချင်ဘူးလို့ပြောကြတယ်စိတ်ပူရင်ပူလောင်ရင်စိတ်ပူလောင်တဲ့အတွက်ကြောင့်ကိုပဲကုသိုလ်လောရမှာပဲကုသိုလ်တစ်ခုခုလောလိုက်တော့မှစိတ်ကြီးကုသိုလ်စိတ်ဖြစ်သွားတယ်ဆိုရင်စိတ်ကြီးချမ်းသာမှာပေါ့ပူလောင်လာနေကမပြောက်သေးဘူးဆိုရင်ကုသိုလ်စိတ်တကယ်မဖြစ်သေးလို့သို့မဟုတ်ဖြစ်ရင်လည်းပဲကုသိုလ်စိတ်တွေအာမကောင်းသေးလို့ကုသိုလ်စိတ်သာတကယ်အာကောင်းသွားရင်ကုသိုလ်ကရေနဲ့တူကိုယ့်ရဲ့အပူမီးတွေကိုကုသိုလ်ရေစင်နဲ့သုံးဖြန်းလိုက်တော့စိတ်တွေအေးချမ်းမသာဘူးလားအေးချမ်းသွားတယ်ဟိုဒဏ္ဍာကုသိုလ်ထားလို့မရလို့မဟုတ်ဘူးနော်ဒါလိုက်ဖက်ညီတဲ့ကုသိုလ်ဘာလို့တင်းနေလဲကိုယ့်ကိုညံလေးနဲ့ဆုံးဖြတ်ရမှာပေါ့ဘာဝနာမရလို့မဟုတ်ပါဘူးစိတ်ကပူတောင်းနေတယ်ဂုဏ်တော်လေးပွားမြတ်တာလေးပို့လို့အေးချမ်းတာလည်းရှိတယ်ဂုဏ်တော်တွေဘာဝနာတွေပွားပါလျက်နဲ့မအေးချမ်းဘူးဆိုလေတခါတည်းကျတော့ဒါနာလေးထားလို့လည်းမစိတ်အေးချမ်းတာရှိတခါတည်းကျတော့လေဝေယဝုစာကုသိုလ်တစ်ခုကိုထားလုပ်လိုက်ခါမှစိတ်အေးချမ်းသွားတာရှိအိမ်မနေတဲ့ဒကမကြီးတယောက်ဆိုလို့ရှိရင်သူကစိတ်ညစ်ပြီဆိုတာနဲ့သူအိမ်ကကားတစ်စီးနဲ့ highlight ကားရတော့အများကြီးရှိတာပေါ့လေအများကြီးရှိတဲ့ထဲမှာ highlights ကားလေးနဲ့တခါတည်းအဲ့ဒီမှာစိတ်ညစ်ပြီဆိုရင်ဈေးသွားပြီးတော့ကော်ပြီးတုပ်တွေတင်ပန်းမုံလာတွေတင်အသီးတွေအရွက်တွေကားအပြည့်တင်ပြီးတော့အဲ့ဒါဘုန်းကြီးကျောင်းတွေလှည့်ပြီးတော့အဲ့ဒါလှူတော့တာသူကြည်ညိုတဲ့ဘုန်းကြီးကျောင်းသူနဲ့အမြဲတမ်းလဲကိုယ်ကိုယ်နဲ့ကျောင်းနေလိုအပ်ချက်ရှိတဲ့စာသင်တတ်တွေဘာတွေပေါ့လေအဲ့ဒါအဲ့ဒီဒီကမကြီးကစိတ်ညစ်ပြီဆိုရင်ကားပေါ်ဘူတိခန်ကြီးအကုန်တင်ပြီးတော့လိုက်လှူတော့တာအဲ့တော့သူကဒါနဝါဒနာပါဒါနအာသန်တဲ့ပုဂ္ဂိုလ်ဆိုတော့စိတ်ညစ်နေတဲ့အချိန်ဒါနကောင်းမှုထပ်ပြီးလိုက်တဲ့နေ့တိုင်းနဲ့စိတ်တွေကြည်ရှင်းသွားပြီးတော့အေးချမ်းသွားတော့တာပဲစိတ်ညစ်တာတွေအကုန်လုံးပျောက်သွားတာပေါ့ဒါသူကပွဲတွေ့နီလန်းဆိုတော့ပွဲတွေ့ဆီလေးဖြစ်နေတာဆိုတော့စိတ်ညစ်ပြီဆိုတာနဲ့ကားပြန်ခိုင်းပြီးတော့ဘာသွားလုပ်ပြီလဲဘူတိခန်ကြီးကော်ပြီးတော့ပန်းမုံလာအကုန်တင်တော့တာပဲဆိုင်အိတ်တွေဘာတွေတင်စီပုံးတွေဘာတွေတင်အဲ့ဒါသွားပြီးတော့လှည့်လှူတော့တာပဲဘယ်လူကကောင်းမလဲစိတ်ကြီးနဲ့စဉ်းစားပြီးတော့အဲ့ဒီနေ့အတွက်ဓာတ်ကြတဲ့အကြောင်းနဲ့သွားလှူတော့တာပေါ့မကောင်းဘူးလားစိတ်ညစ်ရင်ဘာလုပ်မှာတော့စိတ်ညစ်လဲကုသိုလ်လုပ်ပါစိတ်ညစ်ရင်လဲကုသိုလ်လုပ်စိတ်ချမ်းသာရင်လဲကုသိုလ်လုပ်စိတ်ဆင်းရဲရင်လဲကုသိုလ်လုပ်ပျော်လဲကုသိုလ်လုပ်ပြင်းလဲကုသိုလ်လုပ်စိတ်မပါလဲကုသိုလ်လုပ်စိတ်ပါလဲကုသိုလ်ပူလေကုသိုလ်အေးလေကုသိုလ်လို့ဘုန်းကြီးတရားမပြီးနိုင်သေးလို့စိတ်မရှိလေအဘကဘုန်းကြီးတရားမချသေးဆိုတော့ကဲတီးခန့်နေရတာခန္ဒီပါရမီကုသိုလ်တွေမတိုးဘူးလားရှင်ဖျားကကုသိုလ်ပူနွေးရမယ်ကုသိုလ်ပူနေမယ်ပြောတယ်ပြီးတော့ကုသိုလ်တွေကျင်းဆက်ကုန်ပြီဖေရကုသိုလ်တွေကြိုက်ခဲကုန်ပြီဖေရလို့ပြောမဲ့လူလည်းမရှိဘူးလားနေရဥဒ္ဓရာကြပြီလေအဲ့လိုဆိုတော့ကုသိုလ်တွေကျင်းဆက်ကုသိုလ်တွေကြိုက်ခဲကုန်ရောပေါ့တရားသိမ်းတော့မှာပါနော်အဲ့တော့ကုသိုလ်နွေးလေစိတ်အေးလေမွေးသေးလုံမြောက်မြည်ဒါမွေးသေးဆိုတာကတော့တန်ဆရာကြီးတစ်ခုလုံးကိုခြုံငုံပြလိုက်တာပေါ့မွေးတာရဲ့သေးတာရဲ့ဖြစ်တာရဲ့ပြက်တာရဲ့ဒီဟာအနှစ်ချုပ်ပဲမှလားမွေးလိုက်သေးလိုက်မွေးလိုက်သေးလိုက်နဲ့တန်ဆရာလည်နေရတာကြီးကနေလုံမြောက်သွားပါလိမ့်မယ်တဏှာရှင်ပြောလဲဟိုလိုဇာတိမရဏခေါ်တဲ့အဲ့ဒီဇာတိစရာဇာတိမရဏတွေကိုကိုးစားပြတဲ့မွေးသေးတဲ့မကဘဲနဲ့ကုသိုလ်တွေသာမရှိလို့ရှိရင်တော့ဆင်းရဲဒုက္ခတွေခံစားမှဆိုတော့ဆင်းရဲဒုက္ခတွေမွေဆင်းရဲဒုက္ခတွေသိဆင်းရဲဒုက္ခတွေပဲဖြစ်လိုက်ဆင်းရဲဒုက္ခတွေပဲပြက်လိုက်နဲ့တနေ့တနေ့ဖြစ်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 ဆိုပေမဲ့လို့ကိုယ့်ရဲ့ဖြစ်ဖြစ်တည်းကလည်းဒုက္ခတွေကြီးဖြစ်လိုက်ပြက်လိုက်ဖြစ်နေတယ်ဆိုရင်တော့ကောင်းပါမလားဒုက္ခတွေကြီးဖြစ်လိုက်ပြက်လိုက်ဆိုတော့တော်သေးတာပေါ့နော်ဆင်းရဲဒုက္ခတွေဖြစ်ပြက်နေတဲ့သူချမ်းသာဒုက္ခတွေဖြစ်ပြက်နေဘယ်ဟာပိုကောင်းလဲ
မတည့်ပြင်းဖြစ်ပြမမြင်လို့ပေါ့နော်တည့်ပြင်းဖြစ်ပြကိုသဘောကျတယ်ပေါ့အဲ့ပေါ်လေဘယ်လိုပဲဖြစ်ပညာနယ်ပဲလောကီနယ်ပဲနေနဲ့ကြည့်မယ်ဆိုတော့လည်းပဲဆင်းရဲဒုက္ခတွေကြီးပဲတစ်ချိန်လုံးဖြစ်ပြနေတဲ့ဆိုင်တော့ချမ်းသာဒုက္ခလေးတွေဖြစ်ပြနေတော့မကောင်းဘူးလားကောင်းတာပေါ့ဒါကြောင့်မွေးသည်လွတ်မြောက်ပြီဆိုတော့ဆင်းရဲဒုက္ခတွေပဲမွေးဆင်းရဲဒုက္ခတွေပဲသိဒုက္ခတွေကြီးတစ်ချိန်လုံးကျွမ်းလာတယ်လေလွတ်မြောက်မယ်လို့လည်းဆိုလိုပါတယ်နောက်ဆုံးတော့ဘဝတန်တရာခန္ဓာဝေကနေလုံးဝကျွတ်လွတ်သွားတာကိုလည်းဆူလိုပါတယ်မွေးသည်လင်းမှတ်ပြီးတော့ဆောင်ဖို့ဆူလဲရတယ်ဓမ္မမောလည်းပဲကောင်းမှုနွေးလေစိတ်အေးလေဝတ်ပွေလွတ်မြောက်ပြီဆိုတော့တန်တရာဝဆင်းရဲကြီးကနေလွတ်မြောက်မယ်လို့ဆူလဲမရဘူးလားဘယ်လိုပဲဆူဆူပဲဆူလဲပေါ့ကောင်းမှုနွေးလေစိတ်အေးလေမွေးသည်လွတ်မြောက်ပြီသုံးခေါက်ဆူလိုက်ဘဝပြည့်စုံရေးအတွက်ရောဘဝလွတ်မြောက်ရေးအတွက်ရောဘာရေးကြီးလဲဘာအဓိကလဲကုသိုလ်ပူနွေးဖို့အဓိကကုသိုလ်ကောင်းမှုတွေအမြဲမပြတ်ဆက်ဆက်နေဖို့အဓိကပါပဲဒါဖြင့်ကောင်းမှုမှတ်တမ်းလေးကုသိုလ်မှတ်တမ်းလေးမှတ်ကြတော့မယ်ပေါ့နော်ဒါကုသိုလ်မှတ်တမ်းမှတ်တဲ့နေရာမှာအထင်ရှားဆုံးအတူယူစရာကဒုဋ္ဌကာမဏိမင်းကြီးပေါ့သူကကုသိုလ်အသေးမွှားကုသိုလ်လည်းမှတ်တယ်အကြီးမွှားကုသိုလ်လည်းမှတ်တမ်းတင်ထားတာပဲမကြမကြပြန်ပြန်ဖတ်တယ်ဂရေပေါင်းထောင်နဲ့ချီပြီးတော့ကိုလှူခဲ့တာပေါ့တကယ်ရင်နဂရီ၃ခုနဲ့ရည်သွားဂရေပေါင်းထောင်ချီတာနော်ဟိုသိန်းထောင်ချီရတာမဟုတ်ဘူးဂရေပေါင်းထောင်ချီလူတဲ့ဇီရီတော်ကြီးတွေတဲတဲကြောင်းနေဆောက်တဲ့စသည်ချင်းအများကြီးပေါ့အဲ့လိုကုသိုလ်တွေလည်းပဲကုသိုလ်မှတ်တမ်းနဲ့မှတ်ထားတာပဲဆွမ်းလေးတက်တက်လူတဲ့ကုသိုလ်မျိုးလေးအစားဟိုထူးထူးခြားခြားလည်းပဲဆွမ်းလေးဆိုရင်လည်းမှတ်တမ်းနဲ့တင်ထားတာပဲတခါတော့ဒုဗိခန္ဓကကြီးဟိုတီဟိုခက်မှာပေါ့နော်တို့ဒုဗိခန္ဓကကြီးတွေဆိုက်လို့လည်းဆိုက်တဲ့အချိန်မှာအစာရေးစံငမ်းမောက်ခေါင်းမကြတော့သူ့ရဲ့နန်းစဉ်နဂတ်နှစ်ဖက်ထွက်လှုပ်ပြီးတော့ဈေးကတော့အခြေအနေချိန်ခါရဆိုတော့ဈေးကောင်းကောင်းမရဘူးပေါ့တကယ်တော့တန်ဖိုးမဖြစ်နဲ့တန်ဖိုးမဖြစ်နိုင်တဲ့နန်းစဉ်၄ထောင်နှစ်ခုကိုနဂတ်နှစ်ခုကိုဈေးပေါ်ပေါ်လောလောလေးနဲ့ပဲရောင်းပြီးတော့ရတဲ့ပတ်စံလေးနဲ့ဆက်ဆံဆံတော်မအကောင်းစားဆံမှုဆက်ပေါ့နော်ဆက်လို့ခေါ်တဲ့ဆံလေးဝယ်ဝယ်ပြီးတော့မှဆက်ဆံရာကူးလေးကျူယဟန်တော်၅ပါးကိုဆွမ်းလူအဲ့ဒီဆက်ဆွမ်းဆက်ဆံဆွမ်းဆက်ဆံရာကူးလေးလူရတဲ့ဆွမ်းကုသူတွေလည်းကုသိုလ်မှတ်တမ်းဆောင်တွေရေးထားတာဆိုတော့တေဂာနီစာတော်ဖတ်ကတခြားကုသူတွေတခြားကုသူတွေအများကြီးဖတ်နားထောင်နေလိုက်တာပဲအဲ့ဒီဆက်ဆံဆွမ်းလူတဲ့ကုသူတွေနိုင်ရတော့လေပီတိတွေဖြစ်လိုက်တာနောက်ကုသူလေးတခုအသေးအမွှားကုသူလေးတခုလည်းဆက်ဖတ်ပြန်တယ်အဲ့ဒါလည်းပဲညီတော်တော်စစ်တိုက်ကြရင်ဆစ်ရှုံးလို့ထွက်ပြေးရင်တော်တယ်မှာဆစ်ရှုံးလို့ထွက်ပြေးတဲ့အချိန်မှာသူရဲ့မြင်းတီတော်ရဲ့မြင်းတီတော်အမတ်ရဲ့ပေါ့နော်မြင်းရဲ့တက်ရှိဆိုလို့သူတို့၃ယောက်ပဲရှိတော့တယ်။၂ယောက်နဲ့တကောင်ပေါ့လေ။အဲ့ဒါတော်ရဲထွက်ပြေးနေလေသမင်းစားရင်တော့ဘိုက်ကဆားလာ။အဲ့ဒီမှာမြင်းတီတော်အမတ်ကသူသိမ်းလာခဲ့တဲ့သမင်းတို့လေးတစ်ထုပ်ပါ။ရှင်မင်းကြီး၃ဆောင်ပါ။သမင်းတို့ကတယောက်စာလေးပဲရှိ။ဟာငါတယောက်ထဲတော့မစားပါဘူး။အဲ့သမင်းတို့လေးပုံပုံခန်းလိုက်တယ်။ဟာရှင်မင်းကြီး၃ပုံပဲစားမှရှင်မင်းကြီးရဲ့ကျွန်တော်မျိုးရဲ့မြင်းရဲ့၃ပုံပဲစားမှဘာလို့လေးပုံပုံရတာလဲ။ဆိုတော့အဲ့ဒီဒုဋ္ဌကာမဏိမင်းကြီးကစာဦးစာပြတန်ခါကိုမလှူဘဲနဲ့တခါမှမစားဘူး။ဒါကြောင့်မလို့တော်တယ်တော်ကြီးမြဲမြဲတည်းမှာတန်ခါရဲလို့မျက်မြင်ထင်ရှားမရှိပေမဲ့လို့လေးပုံပုံပုံပြီးတော့မှတိတော်မူမြင်တော်မူကြတော့မူကြတဲ့ယဟန်တော်အရှင်မြတ်များဆွမ်းဖုံးပွေးကြီးတန်ပါပြီဗျာ။ဘုရားရိပ်ပြီးတော့ရဆွမ်းလူခံတော်မူပါဖုံးပြီးတော့မူပါ။ပင့်ဖိလိုက်တဲ့ခါကျတော့ဒေဝသောတာအဘိညာဉ်နန္နာရတာယဟန်နာရှိမြတ်တစ်ပါးကကြာတော့ကောင်းကင်ကြီးကနေကြွာလာအလူခံရန်တော်ရဲ့ဝေစုတဘုံကိုလည်းလှူလိုက်တယ်။သူစားမဲ့ဝေစုတဘုံလည်းမစားတော့ဘူးဆိုတော့လှူလိုက်တယ်။မြင်းတီတော်အမတ်ကလည်းပဲသူစားမဲ့တဘုံမစားတော့ပါဘူးဆိုတော့လှူလိုက်တယ်။မြင်းကလည်းပဲသူမစားတော့ဘူးလှူလိုက်ပါဆိုတဲ့တဘောမျိုးအမူအရာပြတဲ့အတွက်ကြောင့်မြင်းစားမဲ့ဝေစုလည်းလှူလိုက်တယ်။ထမဲတော့တထုပ်လုံးရဟနာရှင်မကြီးကိုပဲလှူဒန်းလိုက်တယ်။မစားတော့ဘူး။အငတ်ခံလိုက်တော့မှဆိုတဲ့စိတ်နဲ့စွန့်နှုတ်ပြီးတော့လှူဒန်းလိုက်တာပေါ့။အဲ့ဒါရဟနာရှင်မကလည်းတပိတ်လေးနဲ့ပိုက်ပြီးတော့ကောင်းငင်ခီကနေကြွားချီသွားတယ်။သူတရင်တော့နေရတော့ယဟန်တော်တွေတောင်းနေချီတဲ့ယဟန်တော်တွေကိုခွဲဝေပြီးတော့လှူဒန်းတာပေါ့အဲ့ဒီဆွမ်းနေကလည်းမကုန်ပါဘူးအဲ့ဒါလှူလိုက်ပြီးမှဘိုက်ကလည်းပဲစိတ်ကလှူရလို့ပီတိဖြစ်နေပေမဲ့ခန္ဓာကိုယ်ကတော့သူ့သဘာဝတိုင်းတကွီကွီတကွမ်းမှမြည်ပြီးတော့ပူလောင်လာတဲ့ခါကျတော့ဝမ်းမီလောင်တော့လည်းပဲစားတော့စားကျင်သေးတာပေါ့အော်ယဟန်နာရှင်မကြီးဆွမ်းကျင်လေးဆွရင်ကောင်းပါပဲစိတ်ထဲကကျင်သေးတဲ့ဟိုယဟန်နာရှင်မကြီးလည်းသိတဲ့အတွက်ကြောင့်ယဟန်တော်တွေ12000ဆွမ်းကပ်ပြီးတဲ့အချိန်မှာပိုတဲ့ဆွမ်းကိုသပိတ်လေးနဲ့ထည့်ပြီးတော့၃ယောက်စာဝါးဝါးလင်းလင်းပြည့်ပြည့်စုံစုံလေးဖြစ်အောင်ပို့ပေးလိုက်တယ်။ကောင်းငင်ခီးကောင်းငင်ကနေသပိတ်လေးကဝဲပြန်လာတာပေါ့။အဲ့ဒီမှာရင်ရှင်မင်းကြီးရောမြင်းတီတော်မာရောမြင်းရော၃ယောက်
သုံးယောက်ပဲပြောလိုက်ကြဆိုပေါ့မြင်းကလည်းတရားတရားကောင်းတာဟုတ်အဲ့ဒါသုံးယောက်သားဘွားဘွားလေးလေးစားတောင်းကြရတာပေါ့ဒါနကုသိုလ်လည်းဖြစ်မသွားဘူးလားဖြစ်သွားတယ်ပြီးတော့မှတပည့်ကုသိုလ်ချက်ဆေးကြောပြီးတော့မှကောင်းကင်ကနေပြန်ပို့တာပေါ့ပို့တော့လည်းပဲတရားတရားကဘယ်လောက်ကောင်းလဲဆိုတော့တော်တဲ့ဆေးရှင်လို့ထွက်ပြီးဘာမှမပါတော့ပခုံးမော်တင်ထားတဲ့တပည့်ကလေးပဲတပည့်တုပ်ဖို့တပည့်တုပ်ဘွားအဖြစ်နဲ့လှူဒန်းလိုက်တယ်တပည့်ကိုသူ့ရဲ့ပခုံးမော်မှာပါလာတဲ့တပည့်ကလေးနဲ့ပတ်ချီပြီးတော့မှတပည့်တုပ်ဘွားလေးချင်းနဲ့လှူဒန်းပါတယ်ဗျာဆိုပြီးတော့သူ့ရဲ့ဘဝလေးကိုတပည့်တုပ်ဘွားချင်းနဲ့တပည့်မှချီပြီးတော့ကောင်းကင်ကိုလွတ်တင်ပေးလိုက်တယ်ပေါ့အဲ့ဒီမှာသူ့ရဲ့ဒါနနဲ့ပတ်သက်တဲ့သရာတရားလေးလည်းချီကျူးစရာမကောင်းဘူးလားဘာမှမရှိတော့မရှိတဲ့ပခုံးမော်ကသုံးပြီးသားတပည့်ပဲမလို့စေတနာတန့်စင်နေဆိုရင်တော့သုံးပြီးသားကြီးလှူလို့အညာစားအလှူဟောင်းအလှူကြီးကုသိုလ်ညံ့တယ်လို့ပြောလို့ရပါမလားရှိတာကတပည့်အသက်မှမရှိပဲပဝါအသက်မှမရှိပဲကိုယ်ပခုံးမော်တင်ထားတဲ့ပဝါအဟောင်းတပည့်အဟောင်းမရှိတော့ဒီတပည့်အဟောင်းလေးကိုပဲတပည့်တို့ပဝါဖြစ်နေလှူဒန်းလိုက်တာစာအုပ်စာပြားလှူတဲ့နေရာမှာလည်းပဲအခုလိုနေရာမှာဆိုရင်နမူနာယူစရာပေါ့သူ့ဘဝသူပြန်စဉ်းစားတယ်စာအုပ်စာပြားတန်ခါမလှူဝဲနဲ့ဘယ်တော့မှစာဘူးပါလိမ့်ဒီလိုပဲစစ်တိုင်ရင်နဲ့ပြင်းရင်လွန်ရင်စားလို့တချိန်တစ်ခါတော့ထမင်းတို့လေးဖြီးဆက်တာငရုတ်သီးတောင်တန်ဃာဆုံးမကပဲစားဘူးသွားတာအဲ့ဒါလေးပြန်တရိယလို့ဆိုပြီးတော့ငေယူသီးတောင်တန်ဃာကိုမလူဘဲနဲ့စားခဲ့ဘူးတဲ့နေရာလေးမှာပဲငေယူသီးတောင်စီရီဆိုပြီးတော့တက်လိုက်သေးတာနော်တန်ဃာကိုမလူဘဲနဲ့ငေယူသီးတောင်စားလိုက်ပြီလို့ကိုကိုကိုအပြစ်ပေးတဲ့အနေနဲ့စီရီတက်လိုက်သေးတာကုတ္တရနာပိသံများရောစာအုပ်စာပြားမလူဘဲနဲ့စားဘူးလားစားဘူးလို့ဒါစီရီတရားနာဟိုနာတဆူဒီနာတဆုနဲ့ကိုဇီရီတွေကိုအသေးရှိအနနာမရင်ပြတ်နိုင်အောင်ဖြစ်တော့မှာနော်အဲ့ဒါသေကန်နိစာတော်ဘက်ကကုသိုလ်စီနေဘက်တော့အကြီးအမားကုသိုလ်တွေဇီရီတဲတာတွေကြောင်းဆောက်တာတွေအကြီးအကျယ်ကုသိုလ်တွေဒီလောက်ကြီးပီတိမဖြစ်ဘူးဒုဗ္ဗေခန္ဓာကစိုက်ကပ်နေတဲ့အချိန်မှာနှောင်းလေးနှစ်ဖက်ချွတ်ရောင်းပြီးတော့ယဟန်၅ပါးစာဆက်ဆန်းရာဂူလေးလှူရတဲ့ကုသိုလ်လေးရေစေရှုံးတို့ထွက်ပြေးတော့ငါထမင်းတို့လေးတထုပ်ရဟန်းတော်တစ်ပါးကိုယဟနာရှင်မြတ်ပါပဲယဟနာပါလှူရတဲ့ကုသိုလ်လေးရဲ့အဲ့ဒီကုသိုလ်လေးကလည်းစာအုပ်ထဲမှာမှတ်တမ်းတင်ထားတာဆိုတော့အဲ့ဒီနေရာလေးရောက်တော်ပြီးတော့ပြီးဆက်မဖတ်နဲ့တော့ဆိုတော့ဒီကုသိုလ်လေးနှစ်ခုပဲလှည့်ပြီးအာရုံပြုပီတိတွေတဖွာဖွာဖြစ်ပြီးတော့အဲ့ဒီကုသိုလ်နဲ့ပဲတုတိတန်နတ်ပြည်ကိုတက်သွားပါတယ်။နိုင်ရထား၆ဆင်းကဆိုက်လာတာပေါ့လေ။မန်ကုန်လေးပြည့်တဲ့နဲ့တုတိတန်နိုင်ရထားပေါ်မှာတင်သွားတာပေါ့။အဲ့တော့ကုသိုလ်မှတ်တမ်းမှတ်တဲ့လူကလည်းအရေးမကြီးဘူးလား။အရေးကြီးပါတယ်မှတ်တမ်းတင်ကြပေါ့။ကဲဆောင်ဖို့နောက်ထပ်ဆုံးတစ်ခုပြန်ဆိုလိုက်ပေါ့ကောင်းမှုနွေးလေ။တိလာပိရေစချမပါတရားသာသက်သက်ပဲတဏှာဤခွဲတိတိရှိသွားပါပြီတရားနာပိသက်များအားလုံးကုသိုလ်ပူနွေးဖို့အဓိကတရားနာကြပြီးတော့အချိန်တိုင်းအမြဲမပြတ်ကုသိုလ်ပူနွေးအောင်ကြိုးစားအားထုတ်နိုင်ကြပါစေပြုပြီးအဟောင်းပြုစေအသက်တည်နေလဲကုသိုလ်ပူနွေးနိုင်ကြပါစေကုသိုလ်ပြုတိုင်းပြုတိုင်းလဲပဲထက်ထက်တန်တန်တက်တက်ကြောကြောပြောပြောရှင်ရှင်ဝမ်းမြောက်ဝမ်းသာအားရပါရတိုက်လိုက်လဲလဲနွေးနွေးထွေးထွေးနဲ့ကုသိုလ်ပူနွေးအောင်လုပ်ပြီးတော့လဲကုသိုလ်ပူနွေးနိုင်ကြပါစေကုသိုလ်တွေပူနွေးကြပြီးတော့ကုသိုလ်ပူနွေးသူတွေရရှိကြတဲ့လောကီလောကုတ္တရာကောင်းကျိုးချမ်းသာတွေကိုအပြည့်အဝခံစားနိုင်ကြပါစေဘဝပြည့်စုံမှုဘဝလည်းမြတ်မှုတွေနဲ့ပြည့်စုံနောက်ဆုံးမိမိရည်မှန်းတောင်းတဲ့ဗောဓိဉာဏ်နဲ့တကွာနိဗ္ဗာန်ချမ်းသာကိုလင်းမြန်းစွာမျက်မှောက်ပြုနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းရင်းနဲ့ဦးဇင်းတို့ရဲ့ကုသိုလ်ပူနွေးဖို့အဓိကတရားတော်ကိုဒီနေရာမှာပဲဤကုန်းချုပ်ပါတော့မယ်တရားနာပိသများအားလုံးလည်းဟုတ်ချီးထားကြပါအရေးကြီးဆုံးစကားတစ်ခုနဲ့တရားနိဂုံးချုပ်ပါမယ်အပမာဒီနာတံပါဒီထာအပမာဒီနာမမိမလျော့မပေါ်မဆာပြင်းပြထက်သန်မှန်ကန်သောတတိတရားဖြင့်တံပါဒီထာသီလသမာဓိပညာဥစွတ်သောသိက္ခာသုံးပါးတို့ကိုကိုစီကိုငါပြည့်စုံအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်တည်းဒီတိသာခြေတော်ဥခိုင်လျှောက်ထားပါသည်ဆရာတော်ရှင်တမန်ဘုရားယနေ့ညဓမ္မပူဇာသဘင်အလှူရှင်ဦးတင့်အောင်ဒေါ်ကြည်ကြည်ဝင်းမိသားစုတာမောင်ဟိန်းထက်မဆုတီရီဝေမောင်ထက်လင်းဟိန်းနှင့်
ဓမ္မမိတ်ဆွေခုနှစ်သာသမီများမှလူရဲပူဇော်အပ်သောလူဝယ်ဝတ္ထုပစ္စည်းများနှင့်အဆက်သောနဝကမ္မဝတ္ထုပစ္စည်းများကိုကပိယကရကထံအနှံလူရန်ခွင့်ပြုတော်မူပါယံယောတိစွာခြေတော်ဥက္ကဋ်လျှောက်ထားပါသည်ဆရာတော်ရှင်တို့မြတ်ဖေဟာတော်တို့ယနေ့ပြုလုပ်အထောက်ရသောကုသကောင်းမှုစုစုတို့အား33ပုံစံဝိနည်းအများတို့အားရေစက်တွန်းချမြှပေးပေးပါယံရိုတေစွာခြေတော်ဥက္ခလျှောက်ထားပါသည်ဆရာတော်ရှင်သူမြတ်ဖေဟာမိမိတို့ပြုထားတဲ့ကုသကောင်းမှုတွေအာယုံပြုပြီးတော့ဆုတောင်းကြအမျှဝေကြရအောင်ကုလတရားဟောတဲ့ကုသတရားနာတဲ့ကုသတွေလည်းပါတာပေါ့နော်ဣဒံမေပုံညံနိဗ္ဗာနတပစ္စယောဟောတုဖရာတပည့်တော်တို့ယနေ့ယခုပြုလုပ်အားထုတ်ရသောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဝိယဝစ္စကုသိုလ်ဓမ္မတဝနာကုသိုလ်ဓမ္မဒေသနာကုသိုလ်အစရှိသောကုသိုလ်ကောင်းမှုအစစုသည်စေယျငြိယာနိဗ္ဗာန်ချမ်းသာ၏အထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုတို့ဤအဖို့ဘာဂကိုဤပန်ဝင်းကျင်၌ရှိကြကုန်သောပုဂ္ဂိုလ်တတ္တဝအများနှင့်တကားစေကြဝဠာအနန္ဒ၌ရှိကြကုန်သောလူနှင့်မြမတတ္တဝအားလုံးတို့အားအမြတ်ပြီးဝေပါကုန်၏အမြတ်ရ၏တတဝါအလုံးကိုစိတ်နှဖျားကျမ်းမာချမ်းသာ၍လူရဆန္ဒပြည့်ဝကြပါစေအမြတ်ဝေလိုက်အမြာအမြာအမြာယူတော်မူကြပါကုန်လောတာတုတာတုတာတုတရားသိတဲ့အနေနဲ့ရဲ့ဆင်မြတ်တာမေတ္တာပို့ကြရအောင်တစ်ခေါက်တိုင်ပြီးပါမယ်သုံးခေါက်အတူတူပွားကြပါမယ်အရဆင်မြတ်နာ၌ရှိကြသောနလူတတဝါအလုံးတို့သည်ပြီးယံယောဂကင်းစင်กว่า၍ကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေအယစေမျက်နှာ၌ရှိကြသောကုံမထဲနဲ့တော့ရှိကြသောဆိုရပြီအယစေမျက်နှာ၌ရှိကြသောနလူတတဝါအလုံးတို့သည်ဘေးရန်ယောဂကင်းစင်กว่า၍ကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေအယစေမျက်နှာ၌ရှိကြသောနလူတတဝါအလုံးတို့သည်ပြည့်ယံယောဂကင်းစင်กว่า၍ကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေ
Yase mena naishi jato Nalu tatawa alung dhuti Yase mena naishi jato Take care.